Minglaba, Cryptoye on Wema, Yanle Josubare, Jene, Cryptoye on Wema, the king shoot crypto go send alone a jume, Chiwan go di damaga, Payata king tama, Lare, Atlando go, not Tomboy and Dwet, send alone opens and below sending Yoshi Jado, Crypto night, Nigo Monoma, Yosi Dango, Yen that chin upon a piece on Basilo, no consolate bare. Dine she uzwa Nue uma chui luen toyare Bangali mya swa atwet Atube Wane chegwemi ba jaung Diniaga ni biro she uzwa Pyoja chimare Turu ye kanda liri chui luen toyarago Atube chamane de gwa Pelon ne chin atino ye winyin di Atube wane chegwe bare Eno Turuye kanaliri chilwin tuarago. One chiguerate. Bublo one chiguere a chauyagaro. Turuye canarega twet tuare turuye winning liri. Begu tuamale surago turukan tijayela. Lokama attention do mudo taura piasura shire. Eri attention no mudo taura piago lekan yonji kukwe yin. Asemye Nisa Taura Tiro Mudo, Gong in Nanga. A papa the king Yingwin or Rego Yashi Yue. A tashino Mudo Taura Biago, this you lekan yonji gokweje, Mabuyin, Canarega Tredware, winning the Taurang Yemi Ainema, Mishujin Kayame, Nimin Yap, Guidole, Masangin, Sandole, Makui Kim. Imatama miansan la de Anisa loka jirema Nisa taura tiro mudo Payatakin Shire Sude Jangu Jano Jamaro Yonji Dumia Anine A shame a home miabido Ewingeli lo samboya dwet Alombe a yejire a chingala Chinebi Di ludari ye winye COVID-19 yoga so yoga body ne Mateche mi Akulo myo Be ande atwe ne matwe mi Kanda lady matwe luen toya mi Turoya winning lady Pansin shingo This you lakan yonji koko na boya and dwet Yonji dumya ne Dini atugo sudan batana bubo Lo anebi sure a jang lego She uswa panama Pyoja chemare Dine Jama Ampien, Wingame, Nugabat Dodi, Mayonji Dumia, Dwe Mahopene, Yene Yonji Dumia, a dwet that chit jango, she uswale, Pyoja Jemare, Dine Payashinga. Jong Dweniare, a carry ne but the biroma. No song do gala, Yonibi, Sure a jango, the deep big Konglong Tony, Jim Chite Surago. Jamago, Bioja Kaimare, Dajo, no sondo gala ma, Jano Jamaro Yonji do dwe, a 2-3 taya me a check, Kone Cheko, Payashinga Jama Ampien, Dine, Popia like bare, Eri a cheji Kone Cheko Jamaga, Dine, Popia Dwaba me, Dame Pian Shin a Camaro, Jama, a Namati being, Namatikobe, Jama, Pian Lebiro, Shinlin Popia Dwama, Shibare. Hobby, ero, Janotamaro, no sondo galama, the di taya me, a cheji konechema, nambati a chako, Jobja Jemare. Alombe, can you say not how ya on? Masusa one, Jamaro, the bulb and lile, kain tabu yandre, Mita Yakamare. Ero, namatikaro bale, so ayayama, nagu, she uzwa. Ayen so me miamba. Ayaya ma she uzwa ngago ayen so me shawa. Di aloka lotin la malote mula. Di langa toaden la matoade mula. Go beka mandelo balabe tinini. Di aloko jeno jama loya mala maloya bula surago. She uzwa Payat King will miss out tapo, look up at it, so a jown.
ဖယားရှင်ကဒီနေ့ကျွန်မအဖြစ်ပြောပြလိုက်ပါတယ်အဲ့တော့ရှေးဥစွာဖယားသခင်ကိုဥဖြာဖြာမေးမြန်းလိုက်ခြင်းမေးလျှောက်လိုက်ခြင်းသည်ဖယားရှင်ကပြောပါတယ်ခရစ်တော်ကပြောပါတယ်ငါ့ကိုဂုဏ်ပြုရာရောက်တယ်ငါ့ကိုချီးမြှောက်ရာရောက်တယ်လှုပ်ပြီးကမှကိုကအစပြုပြီးကမှကိုရောအတူပါရှိပါလို့ပြောခြင်းသည်ဖယားကိုချီးမြှောက်ရာမရောက်ပါဘူးနော်လှုပ်ပြီးတော့မှမအောင်မြင်တဲ့အခါကျတော့မှဖယားရှင်ကျွန်တော်တို့ဘက်မှာမရှိဘူးလားကျမတို့ဘက်မှာမရှိဘူးလားလို့ပြောခြင်းသည်ဖယားရဲ့ဘုန်းကိုရှုံချခြင်းဖြစ်ပါတယ်ဒါကနံပါတ်1အရာဖြစ်ပါတယ်အခုနံပါတ်2ကိုပြောချင်ပါတယ်နံပါတ်2ကတော့ဘာလဲဆိုရင်ခတ်သိမ်းသောအရာအလုံးငါလက်ထဲမှာတဲ့ဘုရားရှင်ကပြောတယ်ခတ်သိမ်းသောအရာတွေအလုံးမြင်နိုင်သောယူပအရာမမြင်နိုင်သောအယူပအရာလူတွေတရိစ္ဆာန်တွေနတ်မြမာတွေလက်နက်တွေအစီအရင်တွေကျမတို့ကြောက်နေရတယ်လို့ထင်တဲ့ယဉ်သူတွေအလုံးဘုရားရှင်ကပြောတယ်ငါလက်ထဲမှာအာမင်အချို့သောသူများယုံကြည်သူများငါပြောက်နေတယ်ငါဆိုဖယားပြောတာနော်ဖယားကပြောတယ်အချို့သောသူများယုံကြည်သူများရဲ့အသက်တာမှာကြုံတွေ့ရတဲ့အခက်အခဲတွေကြောင့်ကြုံတွေ့ရတဲ့ခါးသီးမှုတွေကြောင့်ငါပြောက်နေပြီတဲ့နောက်နံပါတ်3ကတော့ဖယားရှင်ဘာပြောလိုက်လဲဆိုလို့ရှိရင်မင်းတို့ယုံကြည်တာကဘာလဲမင်းတို့ယုံကြည်တဲ့သူကဘသူကိုလဲပြန်ပြောပါမယ်မင်းတို့ယုံကြည်တာကဘာလဲပြီးတော့မှမင်းတို့ယုံကြည်တဲ့သူကဘသူလဲအဲ့ဒါကနံပါတ်3ဖြစ်ပါတယ်နောက်နံပါတ်4ငါ့ကိုကြောက်တတ်ပါငါ့ကိုကြောက်ရွံ့ယူသေးပါပြန်ပြောပါမယ်နံပါတ်4ငါ့ကိုကြောက်တတ်ပါငါ့ကိုကြောက်ရွံ့ယူသေးပါနောက်နံပါတ်6ကိုပြောချင်ပါတယ်မတရားသောသူသည်အလွန်ပါနှက်ပြီးတော့ပရိယေကျွယ်ဝတယ်ဒါကြောင့်အဲ့ဒီမတရားသောသူရဲ့မာယာပရိယေမတရားသောသူရဲ့လက်ွက်သေးကိုမင်းတို့မရောက်စေနဲ့ပြန်ပြောပါမယ်မတရားသောသူသည်အလွန်မာယာပရိယေကျွယ်ဝတယ်ဒါကြောင့်မတရားသောသူရဲ့မာယာပရိယေနဲ့လက်ွက်သေးကိုမင်းတို့ယုံကြည်သူတွေမရောက်စေနဲ့ဖြစ်ပါတယ်နောက်နံပါတ်9အခုအချိန်မှာအယံခစ်စားနေတဲ့စကားလေးတစ်ခုရှိပါတယ်မင်းတို့ဓမ္မဘက်မှာရှိတာလားအာဓမ္မဘက်မှာရှိတာလားဆိုတဲ့စကားလေးကအင်မတန်ခစ်စားနေပါတယ်ဟုတ်ပါပြီဓမ္မဘက်မှာရှိတယ်ဆိုပါတော့ဓမ္မဘက်မှာရှိတိုင်းဖယားသခင်ကနှစ်သက်တာမဟုတ်ပါဘူးဖယားသခင်ကဒီနေ့မှားလိုက်တဲ့စကားလေးကဓမ္မဘက်မှာရှိတာလားအာဓမ္မဘက်မှာရှိတာလားဆိုတာထက်မင်းတို့ငါဘက်မှာတန့်ရှင်းသောဝိညာဉ်တော်ဘက်မှာရှိသလားမရှိဘူးလားပဲငါကြည့်နေတယ်ပြန်ပြောပါမယ်ဒီနေ့ခစ်စားတဲ့စကားလေးကမင်းတို့ဓမ္မဘက်မှာရှိသလားအာဓမ္မဘက်မှာရှိသလားဆိုတဲ့စကားလေးဖြစ်တယ်သို့တော်လည်းဖယားရှင်ကဒီနေ့ကျမတို့ကိုဖော်ပြလိုက်တဲ့စကားလေးကတော့ဓမ္မဘက်မှာနေတာလားအာဓမ္မဘက်မှာနေတာလားဆိုတာထက်ကိုယ့်ရဲ့ဝိညာဉ်ကဖယားဘက်မှာကိုယ့်ရဲ့ဝိညာဉ်ကတန့်ရှင်းသောဝိညာဉ်တော်ဘက်မှာနေတာလားရှိတာလားဆိုတာပိုအရေးကြီးပါတယ်ဆိုတဲ့အကြောင်းကိုဖယားရှင်ကဒီနေ့ဖော်ပြလိုက်တာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများအခုဖော်ပြသွားတဲ့ခုနှစ်ချက်သည်အခုကျမတို့ကြုံတွေ့နေရတဲ့ခက်ခဲမှုတွေကြက်တီးမှုတွေယုံကန်နေရတဲ့အနေအထားမှာကျမတို့ယုံကြည်သူတွေဘယ်လိုအသက်ရှင်ရမလဲယုံကြည်သူတွေဘယ်လိုနေထိုင်ရမလဲဆိုတဲ့အကြောင်းကိုထင်ထင်ရှားရှားဖယားသခင်ရဲ့လမ်းညွှန်ချက်ဖယားရှင်ရဲ့ guideline ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်ကျမတို့ဖယားရှင်ရဲ့လမ်းညွှန်ချက်အတိုင်းဝိညာဉ်တော်သည် guide ဖြစ်တဲ့အတွက်ကြောင့်ဝိညာဉ်တော်သည် teacher သွန်သင်တော်သူဖြစ်တဲ့အတွက်ကြောင့်နော်ဥပစ္စေဆရာကျမတို့ရဲ့ဥဆောင်လမ်းပြတဲ့လူဖြစ်တဲ့အတွက်ကြောင့်ကျမတို့ကဝိညာဉ်တော်ရဲ့လမ်းပြမှုဝိညာဉ်တော်ရဲ့ guide အတိုင်းဝိညာဉ်တော်ရဲ့နော်ဒီ
teach လုပ်တဲ့အတိုင်း preach လုပ်တဲ့အတိုင်းကျမတို့လိုက်နာရမယ်ဆိုတဲ့အရာလေးကိုကျမဖော်ပြသွားခြင်းပါတယ်ဟုတ်ပြီအခုပြောသွားတဲ့အချက်9ချက်ထဲကပထမဦးဆုံးနံပါတ်1အချက်ကိုကျမတို့သွားကြရအောင်ကျမတို့အရင်ဆုံးဖတ်ရမယ်ကျမ်းချက်ကလေးရှိပါတယ်ထွတ်မြောက်ရာကျမ်းအခန်းကြီး19အငယ်8မှ73ဖြစ်ပါတယ်ဖတ်တာတော့ဖြစ်နိုင်လို့ရှိရင်ထွတ်မြောက်ရာကျမ်းအခန်းကြီး19တစ်ခုလုံးကိုဖတ်ရင်ကောင်းပါလိမ့်မယ်ထွတ်မြောက်ရာကျမ်းတစ်ခုလုံးဖတ်ထားရင်တော့ပိုကောင်းတာပေါ့နော်သို့တော်လည်းပဲထွတ်မြောက်ရာကျမ်းအခန်းကြီး19အငယ်8မှ73ကိုကျမတို့အတူတကွဖတ်ကြရအောင်ထိုအခါအာမလက်လူတို့သည်လာ၍ရဖီဒိမ်အရပ်၌ဣသရေလလူတို့ကိုစစ်တိုက်ကြ၏မောရှေကလည်းလူတို့ကိုရွေး၍အာမလက်လူတို့ကိုစစ်တိုက်ခြင်းကထွက်လော့နက်ဖြန်နေ့၌ဖျားသခင်၏လှံတံကိုကင်ရက်တောင်ထိပ်ပေါ်မှာငါရက်နေမည်ဟုယောရှုအားဆို၏မောရှေမာလိုက်သည့်အတိုင်းယောရှုပြု၍အာမလက်လူတို့ကိုစစ်တိုက်လေ၏မောရှေအာရုန်ဟူရာတို့သည်တောင်ထိပ်ပေါ်သို့တက်ကြ၏မောရှေသည်လက်ကိုချီသောအခါဣသရေလလူတို့သည်နိုင်ကြ၏လက်ကိုချသောအခါအာမလက်တို့သည်နိုင်ကြ၏တို့ရာတွင်မောရှေ၏လက်သည်ညောင်းသောကြောင့်သူတို့သည်ကြောက်ကိုယူ၍မောရှေကိုထိုင်စေပြီးလျှင်အာရုန်နှင့်ဟူရာတို့သည်တယောက်တစ်ဖက်နေ၍သူ၏လက်ကိုမချ၏တို့ဖြစ်၍နေဝင်သည့်တိုင်အောင်သူ၏လက်တို့သည်အမြဲနေလေ၏ယောရှုသည်လည်းအာမလက်မင်းနှင့်လူများတို့ကိုဓာလက်နဲ့နှင့်လှုပ်ကြံလေ၏အာမင်ဇလံကိုပြောမယ်ဆိုရင်ဣသရေလလူမျိုးများကိုမောရှေခေါင်းဆောင်ပြီးတော့အီဂျစ်ပြည်ကနေကျွန်ခံရအီဂျစ်ပြည်ကနေထုတ်ဆောင်လာတယ်ထုတ်ဆောင်လာတဲ့အချိန်မှာပဲဣသရေလလူမျိုးတွေထွက်သွားဖို့ဖာရောကခွင့်ပြုလိုက်တာမှန်ပေမဲ့နော်တွားပြီဆိုတာနဲ့သူတို့လည်းနောက်ကစိတ်ပြောင်းပြီးတော့ဖာရောဘုရင်ဒီစိတ်နှလုံးခိုင်မာပြီးတော့နောက်ကနေကဘာပေါ်မှာအကောင်းဆုံးသောစစ်တပ်နော်အေဂုတုစစ်တပ်နဲ့လိုက်တယ်အကောင်းဆုံးသောစစ်မြင်းတွေစစ်ရထားတွေနဲ့လိုက်တယ်အဲ့ဒီခါမှာဣသရေလလူမျိုးတွေတို့သည်ပြေးနေစဉ်အချိန်မှာပဲအရှိမပင်လယ်နီကြီးကာစီးနေတယ်အနောက်ကဖာရောစစ်တပ်ကလည်းဒုံတိုင်းနဲ့လိုက်လာတယ်သူတို့မှပြေးစရာလည်းမြေမရှိတော့ဘူးရှေ့တိုးလဲတဘို့နောက်ဆုတ်လဲလှဲတော့ဖြစ်နေတဲ့အချိန်ဖြစ်နေပြီအဲ့ဒီအချိန်မှာမောရှေသည်ငြိမ်ဝှက်စွာနေကြမစိုးရင်ကြနဲ့လို့ဘုရားသခင်ကမောရှေအပြစ်ပြောတယ်ဒါကြောင့်သူတို့ငြိမ်ဝှက်စွာနေလိုက်တဲ့အချိန်မှာပင်လယ်နီရေသည်ရှဲနဲ့နှချမ်းကွဲ၍ကြောက်ထရံကြီးကဲ့သို့တောင့်ကြီးနေတယ်ဆိုတာလေကျမ်းစာထဲမှာဖော်ပြထားသလိုကျွန်မလည်းဖော်ပြခဲ့ပြီးပါပြီဟုတ်ပြီအဲ့ဒီပင်လယ်နီကိုဣသရေလလူမျိုးတွေဖြတ်နိုင်ဖို့ရန်ဖယားသခင်သည်မောရှေရဲ့လက်ထက်မှာရှိတဲ့တောင်ဝေးကိုပင်လယ်နီပေါ်ဆန်ခိုင်းတယ်မောရှေသည်လက်ကိုမြောက်ရပါတယ်လှံတံကိုကင်ရပါတယ်ပင်လယ်နီပေါ်မှာဆန်တန်းရပါတယ်အဲ့လိုဆန်တိုင်းလိုက်တဲ့အချိန်မှာပင်လယ်နီနှစ်ချမ်းကွဲသွားတာဖြစ်၍ဣသရေလလူမျိုးတို့သည်ပင်လယ်နီရဲ့အောက်ကျမ်းပြင်မြေကြီးမာပေါ်မှာရှွန့်တစ်စက်မှမပေရေတစ်စက်မှမဆိုပဲနဲ့ဘေးလိုလုံခြုံတဲ့နေရာကိုရောက်ရှိသွားကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိရတယ်ဖာရောစစ်တပ်ကိုပင်လယ်ထဲမှာခဲလုံးလေးကဲ့သို့နှစ်မြုပ်ခဲ့တယ်ဆိုတာတွေ့ရတယ်အဲ့ဒီအခါမှာဣသရေလလူမျိုးတို့သည်ဝမ်းသာ၍ပတ်တာကိုတီး၍ကခုန်လျက်မောရှေရဲ့အမမိရိယံကိုယ်တိုင်ပတ်တာတီး၍ပရောဖက်ပြုလျက်ဝမ်းမြောက်ရှင်လန်းစွာရှေ့ဆက်သွားကြတယ်ဆိုတာတွေ့ရတယ်ဣသရေလလူမျိုးတွေကိုးကွယ်တဲ့ထာဝရဘုရားတကိုးကြီးလိုက်တာထွတ်မြောက်ရာကျမ်းအခန်းကြီး15 The Songs of Moses နော်မောရှေရဲ့သချင်းလို့ခေါ်တယ်အဲ့ဒီမောရှေရဲ့သချင်းကိုဗျာဒိတ်ကျမ်းထဲမှာတောင်ဗျာဒိတ်ကျမ်းအခန်းကြီး15မှာတောင်ပြန်ရေးထားသေးတယ်ဟာလေလုယာတကယ့်ကိုယံသူကိုအောင်မြင်တဲ့မှတ်တမ်းကြီးဖြစ်တယ်
တလောက်ကြီးမားတဲ့ပင်လယ်နေကြီးကိုနှစ်ချမ်းခွဲ၍ဣသရေလလူမျိုးကိုပို့ဆောင်ပေးတဲ့ဖခင်ဟာဘလောက်တောင်တကိုးကြီးလိုက်မလဲဟာဘာနဲ့မှကိုနိုင်လို့မရအောင်ဘာနဲ့မှကိုရှင်လို့မရအောင်တကယ့်ကိုအဝယ်ကြီးပဲဖြစ်တယ်ဒါပေမဲ့သူတို့ဝမ်းမြောက်စွာချီးမွမ်းပတ်တာကိုတီးလျက်ဟာကားလျက်ခုံလျက်ဟာလေလုယာ praise the lord hallelujah praise the lord ဟာကားကြတယ်ခုံကြတယ်ယေရှုနာမဘုန်းကြီးပါစေထာဝရဘုရားဘုန်းကြီးပါစေအကားကြတယ်ခုံကြတယ်3 ရက်မြောက်တော့ပါလာတဲ့ရေတွေကုန်သွားတယ်စပြီအဲ့မှာပင်လယ်နီနဲ့တွေ့တော့ကလည်းဣသရေလလူမျိုးများဘာပြောလဲမောရှေငါတို့ကိုအီဂျစ်ပြည်မှာမသေးနော်ဖာရောရဲ့လက်ချက်နဲ့ငါတို့ကိုတော်ထဲမှာသေအောင်ခေါ်လာတာလားအပြစ်တင်ချတယ်အခုလည်းပြောပြန်ပြီငါတို့အီဂျစ်ပြည်မှာမသေးသဲကန်တာရအတဲမှာငါတို့ကိုရင်ညက်ပြီးသေအောင်ခေါ်လာတာလားချစ်တော်မိဘညီကိုမောင်နှမများအဲ့ဒါကိုမာမရင်လုပ်တယ်လို့ခေါ်တယ်ကောင်းဆောင်ဖြစ်သောမောရှေကိုအပြစ်တင်ခြင်းသည်ညည်းညူခြင်းသည်ထာဝရဘုရားကိုအပြစ်တင်ခြင်းဖြစ်တယ်ဒီနေ့အိမ်မှာသားသမီးတွေဟင်းမကောင်းလို့ဘယ်နှခါညည်းညူဘူးလဲခမည်းညည်းညူလိုက်တိုင်းခမည်းကိုးကွယ်နေတဲ့ထာဝရဘုရားကိုခမည်းအပြစ်တင်တယ်ဆိုတာမမေ့ပါနဲ့ခါနန်ပြည်ကိုမဝင်ရခြင်းရဲ့အကြောင်းရင်းသည်အရိမာမရင်ပဲဖြစ်တယ်ဆိုတာလေဘယ်တော့မှမမေ့ပါနဲ့ငါကိုဆဲချင်းတိုင်အောင်စုံစမ်းကြတယ်လို့ဘုရားကပြောထားတယ်မောရှေတယောက်ပဲတခုခုဖြစ်ဘုရားရှင်သားပါလို့ရမလဲတခုခုဆိုဘုရားရှင်သားပါလို့ရမလဲဘုရားကိုမေးလျှောက်တယ်မောရှေတယောက်ပဲကိုတော်သားပါလို့ရမလဲအခုလည်းရင်ငတ်ကြပြီနော်စကန်ချတဲ့နေရာမှာရင်မရှိဘူးအဲ့ဒီခါမှာဣသရေလတို့သည်ပြစ်တင်တဲ့မြည်တမ်းတဲ့မောရှေကိုစိတ်ဆိုးတယ်ပြီးတော့မှဘုရားရှင်ကပြောတယ်နော်မင်းလက်ထက်မှာရှိတဲ့လှန်တံနဲ့အဲ့ဒီကြောက်ဆောင်ကိုရိုက်မောရှေကြောက်ဆောင်ကိုရိုက်တဲ့ရေထွက်တယ်လူတွေလည်းတောက်ရတယ်တရိษံတွေလည်းတောက်ရတယ်ဝါစွာတောက်ပြီးတော့မှပြန်ထွက်လာတယ်ပြန်ထွက်လာတဲ့အချိန်မှာအာမလက်လူမျိုးများတို့သည်ဣသရေလကိုလာတိုက်တယ်နော်ကျွန်မရှောလုနဲ့ဒါဝိဒ်ယောနသန်အကြောင်းတုန်းကလည်းပြောပြီးပြီအဲ့ဒီအာမလက်တွေကနေပြီးတော့မှမောရှေတို့အဖွဲ့ကိုလာတိုက်တယ်အဲ့လိုလာတိုက်တဲ့အခါမှာအာမလက်တွေကိုခေါင်းဆောင်ပြီးတိုက်ရတဲ့ပုဂ္ဂိုလ်ဒီယောရှုနဲ့ကာလက်ဖြစ်တယ်တောင်အောက်မှာယောရှုနဲ့ကာလက်ကအာမလက်တွေကိုတိုက်တယ်နိုင်တယ်ဒါပေမဲ့ယောရှုနဲ့ကာလက်တိုက်နိုင်လို့နိုင်တာမဟုတ်ဘူးအာရုန်ဟူရာနော်မောရှေ3 ယောက်တောင်ထိပ်ပေါ်တက်တယ်ချစ်တော်မိဘညီကိုမောင်နှမများမှတ်ထားပေးပါလောကမှာသားသမီးများအလုတ်အကိုင်အစဉ်ပြေတယ်ဇနီးတဲ့လုပ်ငန်းခွင်မှာအစဉ်ပြေတယ်လင်ယောက်ျားလုပ်ငန်းခွင်မှာအစဉ်ပြေတယ်ယုံကြည်သူတွေကိုပြောတာနော်အိမ်မှာဆုတောင်းပေးနေတော့သူတယောက်တော့ရှိနေတယ်ကျမလုပ်ငန်းခွင်အစဉ်ပြေခဲ့တာကျမယောက်ျားဆုတောင်းပေးလို့ဖြစ်တယ်ကျမသားသမီးတွေဒီနေ့အထိလမ်းမလွဲပဲနဲ့လမ်းမှာရှောက်နိုင်တာတမာတရားလမ်းထဲမှာရှောက်နိုင်တာကျမဆုတောင်းပေးနိုင်လို့မဟုတ်ဘဲနဲ့ကျမဆုတောင်းပေးခဲ့တာဖြစ်တယ်ချစ်တော်မိဘညီကိုမောင်နှမများဆုတောင်းခြင်းသည်နံပါတ်1အရေးကြီးဆုံးဖြစ်တယ်နံပါတ်2အရေးကြီးဆုံးဆုတောင်းခြင်းနံပါတ်3အရေးကြီးဆုံးဆုတောင်းခြင်းဖြစ်တယ်ဟုတ်ပြီနော်ဒါကြောင့်မောရှေတောင်ပေါ်တက်တယ်မှတ်ထားပါအောင်မြင်ခြင်းတောင်ပေါ်တက်ရမယ်အဲ့လိုပြောလိုက်တာနဲ့ဒါဆိုငါတို့မြန်မာပြည်မှာငါတို့အောင်မြင်ခြင်းနဲ့ဘယ်တောင်သွားတက်မလဲခကာဘူရာစီတောင်တက်မလားဂမ်လန်ရာစီတောင်တက်မလားဆာရာမေရီတောင်တက်မလားဗစ်တိုးရီယာတောင်ပေါ်တက်မလားဝီတိုရီယာတောင်ခင်ဗျားတို့စဉ်းစားမယ်ဇွဲကပင်တောင်ပေါ်တက်မလားနော်ဘူးဘောတောင်ပေါ်တက်မလား sorry အဲ့ဒီလိုလောကနဲ့ဆက်ဆိုင်သောတောင်ကိုတက်ခိုင်းတာမဟုတ်တောင်ဆိုတာယေရှုခရစ်တော်ဖြစ်တယ်အာမင်ဒါကြောင့်ယေရှုခရစ်တော်မပါဘဲနဲ့အောင်မြင်ခြင်းဆိုတာမရှိဘူးခမည်းတိုက်နိုင်လို့အောင်တာမဟုတ်ခမည်းအိုနိုင်လို့အောင်တာမဟုတ်
ခမည်းလွတ်နိုင်လို့အောင်တာမဟုတ်ခမည်းကြိုးစားနိုင်လို့ရတာမဟုတ်ဘူး129ခုမြောက်သောဆာလမဘာပြောလဲကင်းသမားတွေကြိုက်တဲ့လောက်ကင်းဆောင်ဖယားမကွယ်ကာရင်ကင်းသမားလည်းအချီးနေပဲအိမ်ကိုဘလောက်ဆောက်ထာဝရဘုရားဆောက်မပေးရင်ပြီးဆုံးအောင်မဆောက်နိုင်ဘူးဆိုတာတွေ့ရတယ်အခုလို့ပြောလိုက်တဲ့အခါမှာမလုံရဘူးမကန်ရဘူးလို့လုံးဝမဆိုလို့ဘူးနော်အိမ်ဆောက်ရမယ်အလုပ်ဆောက်ရမှာပဲလေကင်းဆောင်တဲ့အလုပ်လုပ်ရမှာပဲလေစားဝတ်နေရေးအတွက်အလုပ်ကိုလုပ်ရမှာပဲလေကျောင်းသားကကျောင်းတက်ရုံးသမားကရုံးတက်ကုမ္ပဏီဝန်ထမ်းကကုမ္ပဏီအလုပ်ကိုလုပ်ဒါပုံမှန်အခြေအနေမှာပြောတာနော်လုပ်တဲ့လုပ်ထိုက်တာကိုလုပ်ဒါပေမဲ့အောင်မြင်ခြင်းဆိုတာတော့ဖျားပေးမှရတယ်ဆိုတာကိုကျမတို့ယုံကြည်သူတွေကအဲ့ဒါကိုနဲ့လိုက်လဲနားလဲထားရမှာဖြစ်ပါတယ်ဒါကြောင့်ပင်လယ်နီကိုဖြတ်တုံးကလည်းအောင်မြင်ခြင်းကိုရရှိခဲ့ရခြင်းသည်မောရှေကိုဖျားသခင်နော်ခိုင်းတဲ့အတိုင်းမောရှေကဘုရားသခင်ကိုမေးတဲ့အတိုင်းဘုရားသခင်အဖြေပေးတဲ့အတိုင်းပင်လယ်နီပေါ်လက်ကိုဆန့်တောင်ဝေးကိုဆန့်လို့ပြောတဲ့အတိုင်းနာခံခဲ့လို့ဖြစ်တယ်အခုလေအာမလက်တွေနဲ့ယောရှုကတောင်အောက်မှာကာလက်နဲ့အတူစစ်တိုက်တဲ့အောင်နဲ့အဲ့ဒီလိုအောင်မြင်နိုင်မှာမြည်အကြောင်းဝိညာဉ်ရေးရာမှာမောရှေသည်အာရုန်ဟူရာတို့ရဲ့အကူအညီနဲ့တောင်ဝေးကင်ထားသောလက်ကိုမြောက်ပြီးတော့ဆူတောင်းပြီးတော့ဖယားနဲ့ဝိညာဉ်ချင်းဆက်သွယ်နေရတယ်ဆိုတာကိုတွေ့ရှိရပါတယ်။အောက်မှာယောရှုနဲ့ကာလက်စစ်တိုက်၍အောင်မြင်နိုင်ပါမည်အကြောင်းမောရှေသည်ဖယားနဲ့ဆက်သွယ်နေရပါတယ်။ယနေ့ချစ်တော်မိဘညီကိုမောင်နှမများဆူတောင်းနေုံနဲ့တော့ဘာမှဖြစ်မလာဘူးဆိုတဲ့စကားလေးကိုတော့ရုပ်သိမ်းပေးပါလို့မြတ်တရားခံပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုလှုပ်ဆောင်နေတဲ့သူတွေယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေအောင်မြင်နိုင်ပါမည်အကြောင်းဆုတောင်းပေးနေတဲ့ခရစ်တော်ရှိသလိုအဲ့ဒီခရစ်တော်အသုံးပြုတဲ့ယုံကြည်သူအမှုတော်ဆောင်များလဲဖျားလူတွေလည်းရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါကြောင့်ကျမတို့ပင်လုံနေချင်းအသင်းတော်ကကျမတို့တခြားနေရာမှာကျမတို့မေရမပါဝင်နိုင်တော့လေဆုတောင်းခြင်းကိုကျမတို့နေ့စဉ်ရက်ဆက်တရက်မှမနာယနေ့တိုင်အောင်ကျမတို့လှူဆောင်နေတာဖြစ်ပါတယ်ဆုတောင်းတဲ့အလုပ်ဒီပင်လုံနေချင်းအသင်းတော်ရဲ့အလုပ်ဖြစ်တယ်အခုဒီကိစ္စပေါ်လာလို့ဒါတောင်းတယ် COVID-19 ကလည်း COVID-19 အတွက်တောင်းတယ်ဆိုပေမဲ့အသင်းတော်ရဲ့ဆုတောင်းချက်သည်တစ်ခုပဲရှိပါတယ်လူအပေါင်းတို့သည်ကဲတင်ခြင်းသို့ရောက်၍တမာတရားကိုသိစေခြင်းကဖယားသခင်အလိုတော်ရှိတယ်ဆိုတဲ့တစ်တိနှစ်လေးကိုကျွန်တော်တို့အဓိကဆုတောင်းတာပဲဖြစ်ပါတယ်ကြုံတွေ့နေရသောအရာများတို့သည်ဖယားရှင်ကကဲတင်ခြင်းမရသေးသောသူကိုကဲတင်ခြင်းရဖို့ကဲတင်ခြင်းရပြီးသောသူများတန်ရှင်သောဝိညာဉ်တော်ကိုလက်ခံနိုင်လာစေဖို့နဲ့တကွအညစ်အကြေးတင်ခြင်းအရေးတွန့်ခြင်းနဲ့ကင်းရှင်သောသူတို့သမီးကညာဖြစ်လျက်ခရစ်တော်ကိုဆက်သဖို့ရန်ထိုက်တန်တဲ့သူတို့သမီးကညာဖြစ်ဖို့ရန်အတွက်ဖယားရှင်လှုပ်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်ထိုအချိန်မှာခက်ခဲမှုကြမ်းတမ်းမှုဝမ်းနည်းကြေကွဲမှုတွေကတော့လူတိုင်းမှာပဲရှိကြမှာဖြစ်ပါတယ်အဲ့ဒါကိုကျမတို့ကနှုတ်ကပတ်တော်တမန်တရားကိုနားလည်၍တမာတရိဝိညာဉ်တရိနဲ့ရင်ဆိုင်ဖြည့်ရှင်သွားကြဖို့ပဲဖြစ်ပါတယ်ဆိုတဲ့အကြောင်းလေးကိုပြောပြချင်ပါတယ်ဟုတ်ပါပြီဒါကြောင့်မောရှေသည်ဒီတဲကနာယတဲမှာအနှစ်40လုံးဣသရေလလူမျိုးများကိုခေါင်းဆောင်၍ခေါ်ဆောင်သွားတဲ့အချိန်မှာရေငတ်တာနဲ့ကြုံရတယ်စားစရာမရှိတာနဲ့ကြုံရတယ်အသားဟင်းမစားရဘူးလို့ဣသရေလလူမျိုးတွေညင်းညူတာနဲ့ကြုံရတယ်နောက်ပြီးတော့ရန်သူတွေရဲ့စီးကြိုတိုက်ခိုက်ခြင်းတွေကိုခံခဲ့ရတယ်အဲ့ဒီလိုခံခဲ့ရတိုင်းမှာမောရှေကဖယားရှင်ကျွန်တော်ဘာလုပ်ရမလဲလို့ဖယားရှင်ကိုမေးလျှောက်ခဲ့ပါတယ်လူပေါင်း
Natangwe Shire Tema, Jano below Loya Malay, look deep Yakanago, blue Shishia Malelu, maybe and all do the more shitty of Beshire. More shitty of Beshire. Dadao, Chado, Mibanico Mamma, Jong Drea de a cat die, Jong Drea de Piatana die, Linemaya. Mibane, that me. Nico Monoma chin chin. တွေ့ကြုံရတဲ့အခက်အခဲနဲ့တကွလုပ်ငန်းခွင်တွေ့ကြုံရတဲ့အခက်အခဲပြဿနာတွေအတွက်တချို့သောသူများကဇာတိနဲ့ဖြေရှင်းတတ်တယ်ကဲဒီမိန်းမဒီလိုဖြစ်တယ်ကွဲပလိုက်ဒီယောက်ျားဒီလိုဖြစ်တယ်အိမ်မွားဆင်းသွားမယ်ငါမိဘနဲ့ရံဖြစ်တယ်အိမ်မွားဆင်းသွားမယ်နော်မိဘကလည်းသားသမီးတွေကိုအိမ်မွားနှင်ချမယ်ဇာတိနဲ့ပဲဖြေရှင်းတတ်ကြတယ်တချို့သောပုဂ္ဂိုလ်များအလုတ်ခွင်မှာစကားများတယ်စကားများတာနဲ့ချက်ချင်းဘာလို့လဲအလုတ်ထက်တယ်နော်မင်းတို့လက်စားလောက်တော့ငါတို့ကဂယုမဆိုင်ဘူးကွာမင်းတို့ဒီအလုပ်လောက်တော့ငါဘယ်မှာပဲရှာရှာရတယ်အဲ့ဒီလိုလူမျိုးတွေကဘဲရောက်ရောက်ကိုအစင်မပြေဘူးဟိုအလုပ်သွားလဲအစင်မပြေဘူးနောက်အလုပ်တစ်ခုပြောင်းလဲအစင်မပြေဘူး तू ဘယ်နေရာရောက်ရောက်အစင်ပြေမှာမဟုတ်ဘူးဘာဖြစ်လို့လဲ तू ဒီဇာတိကိုဦးစားပေးတဲ့အတွက်ကြောင့်ဖြစ်တယ်ဒါကသူ့အတွင်းထဲမှာယုံကြည်သူတွေကိုပြောတာနော်ယုံကြည်သူအတွင်းထဲမှာမာနကြီးတတ်တဲ့နတ်ဆိုးနဲ့ကွာဖယားသခင်ရဲ့အတန်တော်ကိုနားမထောင်တတ်တဲ့ဝိညာဉ်ဆိုရှိနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လုပ်ငန်းခွင်မှာအဆင်မပြေဘူး။ဘာလို့မလဲ။ဖယားသခင်ကိုမေးလျှောက်ပါ။ကိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲ။ကျမဘယ်လိုလုပ်ရမလဲ။လင်းနဲ့မယားမိဘနဲ့သားသမီးညီကိုမောင်နှမတင်းအုပ်ဆရာနဲ့အတင်းသူအတင်းသားတင်းအုပ်ဆရာနဲ့ဗန္နာဒိန်းတင်းထောက်လူကြီးအကဲ၍များအခက်ခဲကြုံတဲ့အခါပြဿနာပေါ်တဲ့အခါမှာဖယားကိုမေးလျှောက်တတ်ဖို့အလွန်မှပဲအရေးကြီးတာဖြစ်ပါတယ်ဖယားရဲ့အတန်တော်ကိုနားထောင်တတ်ဖို့ဖယားရဲ့အတန်တော်ကိုကြားတတ်ဖို့ဒီလေအလွန်ကိုအရေးကြီးတာဖြစ်ပါတယ်ဒါကြောင့်ကျမတို့ဘဝရဲ့အခက်ခဲဒုက္ခပြဿနာအကျက်အတီးအားလုံးရဲ့အဖြေသည်ဟောဒီတမန်ကျမ်းစာထဲမှာရေးထားတာဖြစ်ပါတယ်တမန်ကျမ်းစာဒီသာလျှင်ကျမတို့ရဲ့အဖြေနော် Christ is the answerခရစ်တော်ဒီကျမတို့ရဲ့အဖြေဖြစ်တယ်လို့အဲ့ဒီခရစ်တော်ကကျမတို့ကိုဘယ်လိုဖြေပေးထားတဲ့ဆိုတာလေဟောဒီတမန်ကျမ်းစာထဲမှာရေးသားထားတာဖြစ်ပါတယ်ဟုတ်ပါပြီမောရှေဒီဘယ်လိုအခက်ခဲပဲကြုံဖယားကိုမင်းမြတ်နဲ့ဖယားကိုမေးလျှောက်တယ်ထို့အရာဒီသူဖယားသခင်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ယုံကြည်ကြောင်းသက်သေပြနေတာသူဘုရားကိုအယံအားကိုးတယ်ဆိုတဲ့အကြောင်းကိုသက်သေအနေနဲ့တွေ့ရှိရတာဖြစ်ပါတယ်ဒီနေ့ချစ်တော်မိဘညီကိုမောင်နှမများကိုမေးခြင်းနဲ့တစုံတစ်ခုသောအခက်အခဲဝမ်းနည်းကြေကွဲပွဲရာတွေကြုံတွေ့လာတဲ့အချိန်စိတ်ဆိုးခါတိနာကြီးစရာတွေပေါ်ထွက်လာတဲ့အချိန်မှာသင်ဘလို့တုံ့ပြန်ပါသလဲဖယားကိုမေးပါသလားဇာတိနဲ့ဖြေရှင်းပါသလားကျမအမျိုးသားဆရာဦးထွန်းလင်းပြောတတ်တဲ့စကားလေးတစ်ခုကိုကျမဒီနေ့အထိသတိရနေတယ်သူပြောပါတယ်ချင်းတောင်မှာနော်အင်္ဂလတယောက်ပေါ့နော်လူတယောက်ရှိတယ်သူတပားကသူ့ကိုလာပြီးတော့ရန်စတဲ့အခါမှာသူကသူ့မိန်းမကိုပြောတယ်ဟေ့ပစိန်ယူခဲ့စမ်းငါအဲ့ဒီအိမ်မှာသွားပြီးတော့ငါပစိန်နဲ့ခုတ်မယ်အဲ့ဒီအိမ်ကတိုင်နော်အိမ်တိုင်နေဦးအဲ့သူများတွေအဝိုင်းချုံချတယ်ဩဖယားလက်ထက်အလိုက်ပါဖယားကိုပဲလွတ်ခွင့်ပေးလိုက်ပါဘာလို့ကိုယ့်ကိုသွားလုံးမှာလဲပြောတဲ့အခါမှာအဲ့ဒီအင်္ဂေကြီးကဘာပြောလဲဖယားပြောနေကြတယ်ငါတော့ခုတ်မယ်ဒီနေ့ကျမတို့ကဖယားပြောနေကြတယ်ဖယားကိုမေးနေရင်ကြတယ်လို့များကျမတို့ခံစားနေပါသလားဖယားမှာ God's time right time right place ရှိတယ်ဒါကြောင့်ဖယားရဲ့အချိန်ကိုကျမတို့စောင့်ဆိုင်တတ်ဖို့ဒီအလွန်မှပဲအရေးကြီးတာဖြစ်ပါတယ်ကိုယ်စန္ဒကိုယ်သဘောထားနဲ့အလောကြီးပြီးလှုပ်ဆောင်တဲ့အရာမှန်သမျှမှာရှုံးနေမှုတွေကိုကြုံတွေ့ရတတ်တာကိုတွေ့ရှိရပါတယ်ဟုတ်ပြီနောက်တစ်ခုကျမတို့ကြည့်ရအောင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး23အငယ်1မှ5ဓမ္မရာဇဝင်ပထမဆောင်အခန်းကြီး23အငယ်1မှ5ဖြစ်ပါတယ်ဖိလိတ္တိလူတို့သည်ကိလမြို့ကိုတိုက်၍ကောက်နယ်တလင်းတို့ကိုလူယူကြောင်းကိုဒါဝိဒ်သည်ကြားသောအခါအကျွန်ုပ်သည်ထိုဖိလိတ္တိလူတို့ကိုတွား၍လုတ်ကြံရပါမည်လောဟု
ထာဝရဘုရားအားမေးလျှောက်လျင်ထာဝရဘုရားကတွားလော့ဖလက်တိလူတို့ကိုလုတ်ကြံ၍ကိလမြို့ကိုကယ်တင်လော့ဟုဒါဝိဒ်အားမိန့်တော်မူ၏ဒါဝိဒ်၏လူတို့ကလည်းငါတို့သည်ယူဒပြည်၌ပင်ကြောက်ကြ၏ထိုမြမကကိလမြို့သို့ရောက်၍ဖလက်တိဘိုးကြီးတို့နှင့်စစ်ပြိုင်သောအခါတာ၍ကြောက်เสียရှိပါသည်တကားဟုဆိုကြ၏တဖန်ဒါဝိဒ်သည်ထပ်၍ထာဝရဘုရားအားမေးလျှောက်လျင်ထာဝရဘုရားကထ၍ကိလမြို့သို့တွားလော့ဖလက်တိလူတို့ကိုသင့်လက်၌ငါအပ်မည်ဟုမိန့်တော်မူသည့်အတိုင်းဒါဝိဒ်နှင့်သူ၏လူတို့သည်ကိလမြို့သို့တွား၍ဖလက်တိလူတို့နှင့်တိုက်သဖြင့်ထိုသူတို့၏တိရစ္ဆာန်များကိုယူ၍သူတို့ကိုကြီးစွာသောလုတ်ကြံခြင်းအပြင်တတ်ကြ၏ထိုသို့ဒါဝိဒ်သည်ကိလမြို့ကိုကယ်တင်လေ၏တွေ့လားမသိဘူးထာဝရဘုရားရဲ့လူမှန်ရင်ဘုရားသခင်ရွေးကောက်ထားသောသူများတို့သည်ကိုယ့်ရဲ့ဇာတိသဘောနဲ့မလုတ်တတ်ကြဘူးဒါဝိဒ်သည်ဘာကိုပဲလှုပ်လို့ဘုရားကိုမေးလျှောက်တယ်ဒါပေမဲ့လည်းဘုရားကိုမမေးလျှောက်ဘဲနဲ့ဟိတ္တိလူဘိုလ်ချုပ်ဥရိယရဲ့မယားဘာသရှေဘကိုသူကျူးလွန်ခဲ့မိတဲ့အတွက်ကြောင့်သူ့ဘဝမှာဝမ်းနည်းကြေကွဲပွဲရာဖြစ်ရတဲ့နဲ့တွေ့ကြုံခဲ့ရတယ်ဆိုတာကိုကျမတို့ယုံကြည်သူတိုင်းသိရှိကြတာဖြစ်ပါတယ်အခုဒါဝိဒ်ရှင်ဘုရင်မဖြစ်သေးတဲ့အချိန်ဘာသရှေဘနဲ့လည်းမပြစ်မှားသေးတဲ့အချိန်အဲ့ဒီအချိန်မှာဖလက်တိလူတွေကကိလမြို့ကိုတိုက်ပြီးတော့ကောက်နယ်တလင်းတွေလူယူတယ်ဆိုတော့ကောက်နယ်တလင်းကိုလူယူတာမဟုတ်အဲ့ဒီမှာရှိတဲ့စပါးတွေကိုလူယူတာအဲ့ဒါကိုဒါဝိဒ်ကြားတဲ့အခါမှာနော်အဲ့ချိန်မှာရှောလူမင်းကလည်းရှိနေသေးတယ်အဲ့တော့ဒီဖလက်တိလူတွေကိုကျွန်တော်တိုက်ရမလားမတိုက်ရဘူးလားဖះကိုမေးတယ်မှတ်ထားနော်တိုက်ရမလားမတိုက်ရဘူးလားလို့ဖះကိုမေးပါတယ်လုတ်ကြံရမလားမလုတ်ကြံရဘူးလားလို့မေးတဲ့အခါမှာဖះရှင်ကပြောတယ်တွားလော့ဘာပြောလဲဖះကတွားလော့ဖလက်တိလူတို့ကိုလုတ်ကြံ၍ကိလမြို့ကိုကယ်တင်လော့လို့ပြောလိုက်တယ်အဲ့လိုပြောလိုက်တယ်ဖះကိုယ်တိုင်ကအဲ့ဒီလိုပြောလိုက်တာတောင်မှပဲဒါဝိဒ်ဘက်မှာနေတော်သူများဒါဝိဒ်ဘက်မှာနေ၍စစ်တိုက်ရမယ်ပုဂ္ဂိုလ်တွေကဘာပြောကြလဲသိလားအလာလာငါတို့တိုက်ရမယ်ဟလားအိုးယူဒပြည်မှာတော့ငါတောင်ငါတို့ဖိလိတိလူတွေကိုဒီလောက်ကြောက်နေရတာအခုငါတို့ဖိလိတိတွေကိုဒီပါလက်စတိုင်းတွေကိုငါတို့တိုက်ရမယ်ဆိုရင်ဟာဖယားထံကလာတဲ့စကားတကယ်ဟုတ်ရဲ့လားတကယ်ကိုဟုတ်ရဲ့လားဟာလူဆိုတော့ကြောက်တတ်တာပဲလေလူဆိုတော့ကြောက်တတ်ပါတယ်မယုံဘူးဖယားကသွားတိုက်လို့ပြောတဲ့စကားကိုမယုံဘူးအဲ့ဒီအခါမှာဒါဝိဒ်ဘာလို့လဲဒုတိယအကြိမ်ပြန်မေးတယ်နှစ်ခါတောင်ပြန်မေးတယ်ချက်တော်မိမမြန်မှတ်ထားနော်ဖယားကိုတစ်ခါမေးလို့မသေးကြဘူးထေထပ်မေးအောင်ဟာလေလုယာထပ်မေးပါရပါတယ်အဲ့တော့ပထမတစ်ကြိမ်ပြောတာကိုဒါဝိဒ်ရဲ့လူတွေကမယုံကြဘူးကြောက်တယ်နော်ကြောက်တယ်ဒါကြောင့်ဒါဝိဒ်ဒီထပ်၍တွေ့လားထပ်၍ထာဝရဘုရားအားမေးလျှောက်တဲ့အခါမှာဘုရားစိတ်မဆိုးပါဘူးပြန်ပြောပါတယ်ထာဝရဘုရားကပြောတယ်ထ၍ကိလမြို့သို့သွားလော့ဖလက်တိလူတို့ကိုသင်လက်၌ငါအပ်မည်အာမင်ဖယားစကားကိုတစ်ကြိမ်ကြားပြီးတော့မသေးကြဘူးဆိုရင်ကိုကတော့ယုံပါရဲ့ကိုလူတွေမယုံရင်ဘာလုပ်မလဲထပ်မေးလိုက်အောင်ဖယားသခင်ကထပ်ပြောတယ်ထသွားတိုက်အဲ့ဒီဖလက်တိလူတွေကိုမင်းလက်ထဲမှာဒါဝိဒ်မင်းလက်ထဲမှာငါအပ်မယ်တကယ်ပဲဖယားသခင်ရှိကခွင့်ပြုချက်ကိုရတဲ့အချိန်မှာဒါဝိဒ်သွားတိုက်တယ်ကိလမြို့ကိုကယ်တင်နိုင်ခဲ့တယ်ဆိုတာကိုတွေ့ရှိရတယ်
ဒီနေရာမှာကျွန်မအဓိကပြောချင်တဲ့အကြောင်းအရာဒီဖယားသခင်ရွေးချယ်ခွဲခန့်ထားတော်မူသောဖယားသခင်ရဲ့လူတို့သည်ဖယားအတန်ကိုစောင့်ဆိုင်တတ်တယ်ဖယားကိုမေးလျှောက်တတ်တယ်တစ်ခါမေးလို့မသိကြရင်နှစ်ခါမေးတယ်ဖယားကိုတိုက်ရိုက်မေးလျှောက်တာလည်းရှိတယ်အဲ့ဒီခေတ်တုန်းကတေရက်ရုပ်ထုနဲ့မေးတာလည်းရှိတယ်သင်တိုင်းတော်နဲ့မေးတာတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့အခုဓမ္မသစ်ခေတ်မှာဆိုလို့ရှိရင်တော့ဖယားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်အပြင်ဘာတေရက်ရုပ်ထုမှမလိုဘူးဘာသင်တိုင်းတော်မှမလိုဘူးသို့တော်လည်းဖယားသခင်နဲ့တိုက်ရိုက်ကျွန်တော်တို့ဆက်သွယ်နိုင်တာဖြစ်ပါတယ်ကြားကန်တစ်ခုမှမလိုဖယားသခင်ရဲ့အတန်တော်ကိုကျွန်တော်တို့ကြားနိုင်တာဖြစ်ပါတယ်ဟောဒီတမန်ကျမ်းစာအဖြစ်ကြားနိုင်တယ်လို့ဟောဒီနားနဲ့လည်းတိုက်ရိုက်ကြားနိုင်တာဖြစ်ပါတယ်ကျွန်တော်တို့နှလုံးသားနဲ့လည်းကြားနိုင်တာဖြစ်ပါတယ်ဒါကြောင့်အရောက်တိုင်းပတ်ဝန်းကျင်မှာရိုက်ခတ်နေတဲ့လှိုင်းတပိုးတွေကိုပဲကျွန်တော်တို့အာယုံပြုနေရင်ကျွန်တော်တို့ဖျားပြောက်သွားတတ်တယ်ငြိမ်သက်ခြင်းပြောက်သွားတတ်တယ်ဖျားပြောက်ရင်ငြိမ်သက်ခြင်းမှပြောက်ပြီလို့ဖျားရှင်ကကျွန်တော်တို့တခါပြောဘူးတယ်ဘာလို့လဲကျွန်တော်တို့ကဘာလို့ပဲမြင်နေတာလဲဟာလုံနေပြီဟာချနေပြီဟာပြစ်နေပြီဟာဘလို့ဆိုတဲ့အရာတွေကိုကျွန်တော်တို့အာယုံထားတယ်အဲ့ဒီလိုအနိဋ္ဌာယုံနေနဲ့အဲ့ဒီလိုမကောင်းတဲ့ message တွေကိုပဲကျွန်တော်တို့ဝိညာဉ်တွေကခံယူနေတဲ့အခါမှာအကြောက်တရားတွေဖြစ်ပေါ်လာတယ်ငြိမ်သက်ခြင်းမရှိတော့ဘူးလုံခြုံခြင်းမရှိတော့ဘူးတို့ပါတော့လေထို့အရာအတွက်ဖျားရှင်သမီးတို့ဘာလုပ်ရမလဲဘာလုပ်ရမယ်ဆိုတာကိုဖျားသခင်သည်ဆီယာမဒေါခင်မြထွန်းအားဖြင့်၎င်းဆီယာမမိုင်းတော်ရာထွန်းလင်းအားဖြင့်၎င်းကျမတို့ Facebook ပေါ်မှာတင်ပေးတယ်အရင်ကတည်းကနှုတ်ကပတ်တော်တွေအားဖြင့်တနင်္ဂနွေနေ့နှုတ်ကပတ်တော်များအားဖြင့်ပြောတယ်နောက်ပြီးတော့ဖျားရှင်ရဲ့နှုတ်ကပတ်တော် post များကိုရေးတင်ခြင်းအားဖြင့်ပြောတယ်ဖျားသခင်ကဘာပြောတယ်ဘယ်နှစ်ရက်နေ့ကနေဘာပြောတယ်ဘယ်ရက်နေ့တွေကဘာပြောတယ်ဆိုတာတွေကိုကျမတို့ကဖယားသခင်ရဲ့အတန်တော်ကိုကြားရတဲ့အတွက်ကြောင့်ဖော်ပြပေးပါတော့လေတချို့ကဖယားရဲ့အတန်တော်ကိုနားမထောင်မဲနဲ့လူအတန်ပဲနားထောင်တယ်ဟာဘသူကဘလို့ပြောလိုက်ပြီဘသူကဘယ်ပြောလိုက်ပြီဘယ်နိုင်ငံကဘလို့ပြောလိုက်ပြီဘယ်ကဘလို့လာနေပြီဘသူကဘလို့လူအတန်ကိုပဲနားထောင်တယ်ဖယားအတန်ကိုနားမထောင်ဒီနေ့ချစ်တော်မိဘညီကိုမောင်မများခမည်းဘဝမှာဒီကိစ္စတစ်ခုပဲမဟုတ် COVID-19တုံးကတော့၎င်းအရင်တော့ခမစင်တုတ်ကွေးတွေနော်ဂျာမန်တုတ်ကွေးတွေဖြစ်ခဲ့တုံးကတော့၎င်းဆိုတော့ AIDS ယောဂါတွေဘာတွေခမခံစားခဲ့ရတုံးကတော့၎င်းလုပ်ငန်းခွင်မှာအခက်အခဲတွေကြုံတွေ့ခဲ့ရတုံးကတော့၎င်းအခုလိုအခက်အခဲအချက်တီးတွေကြုံတွေ့ရတဲ့အခါမှာတော့၎င်းခမဘာလုပ်မလဲလို့ဖျားကြည့်ဒါပဲဖျားကကြည့်နေတယ်ခမဘာလုပ်မလဲဖျားကိုမေးလျှောက်မှာလားဖယားပြောနေကြတယ်ကွာငါရှင်းမယ်ဒီလိုလားလို့ဖယားကဒီနေ့ပြက်သားသားရှင်းရှင်းလင်းလင်းမေကုန်းထုတ်ခိုင်းလိုက်တာဖြစ်ပါတယ်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး18အငယ်14ကိုကြည့်အောင်ရာဇဝင်ကျုပ်အခန်းကြီး18အခန်းငယ်4ဆိုပေမဲ့လည်းကျမတို့ဖတ်ရမှာတော့အငယ်1ကနေပြီးတော့မှနော်ခင်ဗျားတို့ကိုယ့်နဲ့ကိုယ်ဆိုလို့ရှိရင်တော့တစ်ခန်းလုံးဖတ်နော်ဒါပေမဲ့အခုတော့ကျမတို့တစ်ကနေပြီးတော့မှကိုယ်ထိဖတ်ရအောင်နော်တစ်ကနေကိုနည်းနည်းလေးတော့ရှိတယ်ဒါပေမဲ့ဖတ်ရအောင်ဖတ်ရမှာတော့အမှန်တော့တစ်ခန်းလုံးဖတ်ရင်ကောင်းတယ်ဖတ်မယ်ယောရှဖတ်မင်းသည်ဂုံအတရေနှင့်စီးစိမ်များ၍အာဟတ်မင်းနှင့်အမျိုးဆက်လေ၏နောက်တစ်ဖန်ရှမာရိမြို့အာဟတ်မင်းထံသို့ကိုယ်တိုင်သွား၍ဣသရေလရှင်ဘုရင်အာဟတ်သည်ယူဒရှင်ဘုရင်ယောရှဖတ်နှင့်သူ၏လူတို့ဖို့များစွာသောတိုးနွားတို့ကိုစီရင်၍ဂိလပ်ပြည်ရာမုတ်မြို့သို့လိုက်စေခြင်းကဂိလပ်ပြည်ရာမုတ်မြို့သို့ငါနှင့်အတူလိုက်မည်လို့မေးလျင်ယောရှဖတ်ကငါသည်မင်းကြီးကဲ့သို့၎င်းငါလူတို့သည်မင်းကြီး၏လူကဲ့သို့၎င်းဖြစ်လျက်မင်းကြီးနှင့်ဝိုင်း၍စစ်တိုက်မည်ဟုပြန်ပြော၏တဖန်ယောရှဖတ်ကထာဝရဘုရား၏နှုတ်ကပတ်တော်ကိုယနေ့မေးမြန်းပါလော့ဟုဣသရေလရှင်ဘုရင်အားဆိုသောဣသရေလရှင်ဘုရင်သည်ပရောဖက်400တို့ကိုစုဝေးစေပြီးလျှင်ငါသည်ဂိလပ်ပြည်ရာမုတ်မြို့သို့စစ်ချီကောင်းသလော
မချီပဲနေကောင်းသလိုဟုမေးတော့သူတို့ကချီတော်မူပါထာဝရဘုရားသည်အရှင်မင်းကြီး၏လက်တော်သို့အပ်တော်မူမည်ဟုလျှောက်ကြ၏ယောရှဖတ်ကလည်းငါတို့မင်းများစရာထာဝရဘုရား၏ပရောဖက်တစုံတစ်ပါးမျှမရှိသလိုဟုမေးတော့ဣသရေလရှင်ဘုရင်ကထာဝရဘုရားကိုမင်းများရသောသူတစ်ယောက်ဣမလတာမိခါရှိသေး၏တို့ရာတွင်ထိုသူကိုငါမုန်း၏ငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာအစဉ်ဟောတတ်သည်ဟုယောရှဖတ်အားဆိုလျင်ယောရှဖတ်ကထိုသို့မင်းကြီးမပြောပါနှင့်ဟုပြန်ဆို၏ထိုအခါဣသရေလရှင်ဘုရင်သည်အရာရှိတယောက်ကိုခေါ်၍ဣမလတာမိခါကိုအလျင်မြန်ခေါ်ဟုမိန့်တော်မူ၏ဣသရေလရှင်ဘုရင်နှင့်ယူဒရှင်ဘုရင်ယောရှဖတ်တို့သည်မင်းမြောက်တစားကိုဝစ်ဆင်လျက်ရှမာရိမြို့တကားရှစ်ဟင်းလင်းသောအရက်၌ယာဇပလင်တို့အပေါ်မှာထိုင်၍ပရောဖက်အပေါင်းတို့သည်ရှေ့တော်၌ဟောပြောကြ၏နော်ကိုထိပဲဖတ်မယ်နော်ဟုတ်ပြီအယံကိုအရေးကြီးတဲ့အကြောင်းအရာဖြစ်ပါတယ်အဲ့ဒီအချိန်မှာယူဒရှင်ဘုရင်ကယောရှဖတ်ကျွန်တော်တို့သိတဲ့ဂျဟောရှဖတ်နော်ယောရှဖတ်ဣသရေလရှင်ဘုရင်ကခင်ဗျားတို့သိတဲ့ယေဇဗေလရဲ့ယောက်ျားအဲ့တော့ယောရှဖတ်ကနန်းတက်လာတဲ့အခါမှာသူကယူဒရှင်ဘုရင်အာဟတ်ကဣသရေလရှင်ဘုရင်အမျိုးဆက်ကြတယ်နော်အမျိုးသူတို့ယူကြတာပေါ့လေနော်အပြန်လာအဲ့လိုမျိုးယူကြတယ်အမျိုးဖြစ်သွားတယ်အဲ့တော့ယောရှဖတ်ကစိတ်သဘောကလည်းကောင်းတယ်အဲ့လိုကောင်းတဲ့အခါမှာ तू ကဘာလုပ်လဲဆိုလို့ရှိရင်အာဟတ်မင်းနဲ့မိတ်ဆွေဖွဲ့တယ်ဖွဲ့ပြီးသူကတောင်သွားလေလိုက်သေးတယ်နော်သူကတောင်မှပဲသွားလေလိုက်သေးတယ်ယောရှဖတ်မင်းသည်ဂုံအသရေနှင့်စီးစိမ်ဥစ္စာများ၍အာဟတ်မင်းနှင့်အမျိုးဆက်လေ၏အာဟတ်မင်းထံသို့ကိုယ်တိုင်သွားတယ်သွားပြီးတော့မှအဲ့ဒီအချိန်မှာအာဟတ်မင်းကသူ့ကိုပြောတယ်ဂိလဒ်ပြည်ရာမုတ်မြို့ကိုငါစစ်ချီခြင်းနဲ့မင်းလိုက်မလားမေးတယ်မင်းတော့ဘာပြောလဲယောရှဖတ်ကဟာလိုက်မှာပေါ့ခမည်းနဲ့ကျွန်တော်ကအတူတူပဲလေဘာပဲဖြစ်ဖြစ်ဒါကြောင့်ခမည်းစစ်ချီရင်ကျွန်တော်လည်းလိုက်မှာပေါ့ကျွန်တော်လည်းကူမှာပေါ့ဟုတ်ပြီဒါပေမဲ့တခုတော့ရှိတယ်တွေ့လားယောရှဖတ်ကပြောတယ်ထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုမင်းမြန်းပါလို့တဲ့ဘုရားကိုသိတဲ့လူကဘာပြောလဲဂိလဒ်ပြည်ရာမုတ်မြို့ကိုခမည်းစစ်ချီကျွန်တော်လိုက်မယ်ဒါပေမဲ့တခုတော့ရှိတယ်ဘုရားဘာပြောမလဲဘုရားရဲ့နှုတ်ကပတ်တော်ဘယ်လိုရှိလဲဘုရားရဲ့နှုတ်တော်ထွက်စကားဘယ်လိုရှိလဲဆိုတာတော့ကျွန်တော်တို့ဘုရားကိုအရင်မေးရမယ်ဗျာဟုတ်ပြီဒါဆိုရင်ခေါ် prophet ခေါ်ဣသရေလ prophet တွေညာကြီးပဲရောက်လာကြတယ်ဘယ်နှယောက်တည်းလဲဒီမှာအယောက်400အယောက်400တောင်ရှိတယ် prophet တွေဣသရေလပြည်မှာဟာလာဒီနေ့ခေတ်လိုပဲနော် prophet တွေအရန်ပေါ်တာပဲဗမာပြည်မှာတွေမကဘူးနိုင်ငံခြားမှာလည်း prophet တွေအရန်ပေါ်တယ်ဒါပေမဲ့ prophet လို့အမည်ခံပါတော့လေထာဝရဘုရားရဲ့ prophet ဟုတ်မဟုတ်ကတော့မသိချောင်းအခုကြည့် prophet 400ကိုဣသရေလရှင်ဘုရင်အာဟတ်ကမေးလိုက်တယ်ငါဂိလဒ်ပြည်ရာမုတ်မြို့ကိုစစ်ချီမယ်ချီရမလားမချီအောင်လားဟာအရှင်မင်းကြီးရွှေဖုံးတော်ကြောင့်အရှင်မင်းကြီးအနိုင်ရမှာဖြစ်တဲ့အတွက်ကြောင့်ချီတော်မူပါအရှင်ဖရာလို့ပြောတယ်ချာအရှင်မင်းကြီးစိတ်ရှိတဲ့အတိုင်းလို့အကြိုက်ဆောင်တာပေါ့နော်ရှင်ဘုရင်အကြိုက်ကိုတခါလေ prophet တွေကပြောတယ်ဒါပေမဲ့ယောရှဖတ်ကသိနေတယ်သူ့ထဲမှာမဟုတ်သေးဘူးဟဲ့နင်တို့ဣသရေလပြည်မှာထာဝရဘုရားရဲ့ prophet တယောက်မှမရှိဘူးလားအဲ့တော့အာဟတ်ကပြောတယ်အဲ့လိုမင်းမြန်လို့ရတဲ့ထာဝရဘုရားရဲ့ prophet ဣမလသားမိခါဆိုတဲ့အကောင်တော့ရှိတယ်ဒါပေမဲ့အကောင်ကရမုန်းတယ်ဘာလို့ထာဝရဘုရားထံကလာတဲ့စကားပဲပြောတော့ तू မကြိုက်ဘူးလေဒီနေ့ချစ်တော်မိဘများနဲ့သားသမီးများဘုရားထံကလာတဲ့စကားဆိုလူတွေကမကြိုက်ဘူးလေမုန်းနေမှန်လုံးအားကြီးလို့မခံနိုင်ဘူးကဲဘယ်လိုပဲပြောတော့ခေါ်တဲ့လူက
နော်မိခါကိုကြိုးပြောထားတယ်မင်္ဂလာစကားပဲပြောနော်မဖျားရှိရှိလာတဲ့စကားမှာမင်္ဂလာစကားအမင်္ဂလာစကားမရှိဘူးဖျားပြောတဲ့စကားကဖျားပြောတဲ့စကားပဲဖျားရှင်ကနင့်ကိုငါရိုက်မယ်ဆိုရင်နင့်ကိုငါရိုက်မယ်လို့ပြောရမှာပဲမင်းတို့ကိုဘာဘလုံကိုတည်သွားမယ်လို့ပြောရင်ဘာဘလုံကိုတည်သွားမယ်လို့ပြောရမှာပဲအခုဂိလပ်ပြည်ရာမုံမြို့ကိုစစ်ချီရမလားမချီရဘူးလားနော်ချီရင်သိမယ်မသိဘူးဆိုတာဖျားပြောရင်ပြောရမှာပဲလေနော်ဒီခေတ်ကြီးမှာဖြစ်နေတဲ့အရာတွေကလေအဲ့ဒီခေတ်မှာလည်းရှိနေတယ်နော်အံ့ဩစရာပဲမင်းမင်္ဂလာစကားပဲပြောနော်မင်းရှင်မင်းကိုကောင်းတာတွေပဲပြောနော်မင်းမဟုတ်တာတွေမကောင်းတာတွေရှောက်မပြောနဲ့အမင်္ဂလာစကားတွေမပြောနဲ့မှန်တယ်လို့သာပြောအရှင်မင်းကြီးပြောတာအကုန်ကောင်းတယ်လို့ပဲပြောဒါမဲ့မိခါဘာပြောလဲဟာငါဖះပြောရင်ပြောတဲ့အတိုင်းပဲပြောရမှာပေါ့ကွာမင်းကလေဒါနဲ့ပဲရောက်သွားတဲ့အချိန်မှာဣသရေလရှင်ဘုရင်အာဟတ်ကနော်အငယ်14ဒီမှာကြည့်အောင်ရှင်ဘုရင်ထံသို့ရောက်သောအခါရှင်ဘုရင်ကအချင်းမိခါငါတို့သည်ဂိလပ်ပြည်ရာမုတ်မြို့သို့စစ်ချီကောင်းသလိုမချီပဲနေကောင်းသလိုဟုမေးလျင်မိခါကစစ်ချီ၍အောင်တော်မူပါရန်သူတို့ကိုလက်တော်သို့အပ်တော်မူမည်ဟုပြန်လျှောက်၏အကောင်းပြောတယ်အောင်မေးလို့လားအကောင်းပြောတယ်အောင်မေးလို့လားဟိုပရောဖက်400ပြောသလိုအရှင်မင်းကြီးစစ်ချီပါအောင်တော်မူမယ်အကောင်းပြောနေတာမဟုတ်ဘူးမိခါကတမင်သက်ရွဲ့ပြောနေတာအဲ့ဒါကိုသိတယ်ရှင်ဣသရေလရှင်ဘုရင်သိတယ်မိခါနင်ငါဆိုနင်ဘယ်တော့မှနင်ကောင်းတဲ့စကားမပြောဘူးနင်ငါဆိုလို့ရှိရင်အမင်္ဂလာစကားတွေပဲပြောတယ်အဲ့ဒီလိုပြောတယ်ငယ်15ရှင်ဘုရင်ကလည်းမှန်သောစကားမှတပါအခြားသောစကားကိုထာဝရဘုရားအခွင့်နဲ့သင်သည်ငါအားမဟောရမည်အကြောင်းငါဘယ်နှကြိမ်တိုင်အောင်တင့်ကိုအကျိန်ပေးရမည်နီမေးတဲ့အခါမှာမိခါကဣသရေလအမျိုးသားအပေါင်းတို့သည်တိုးရိပ်မရှိသောတိုးကဲ့သို့တောင်များပေါ်မှာအရရက်ကွဲပြားလျက်ရှိကြသည်ကိုငါမြင်ပြီးထာဝရဘုရားကလည်းဤသူအပေါင်းတို့သည်အရှင်မရှိသောကြောင့်အသီးကိုနေရာသို့ပြန်ကြပါစေဟုမိန့်တော်မူကြောင်းကိုရှောက်ဆို၏ဣသရေလရှင်ဘုရင်ကလည်းသူသည်ငါ၌မင်္ဂလာစကားကိုမဟောအမင်္ဂလာစကားကိုသာဟောတတ်သည်ဟုမင်းကြီးအားငါမပြောသလိုဆိုပြီးတော့ယောရှဖတ်ကိုပြောတယ်အဲ့တော့ယောရှဖတ်ကအငယ်18မှာပြောလဲမိခါကလည်းတို့ဖြစ်၍ထာဝရဘုရား၏အမိန့်တော်ကိုနားထောင်ပါထာဝရဘုရားသည်ပလင်တော်ပေါ်မှာထိုင်တော်မူသည်ကို၎င်းကောင်းငင်ဘိုးကြီးအပေါင်းတို့သည်လက်ရတော်ဘက်လက်ဝဲတော်ဘက်၌ရက်နေကြသည်ကို၎င်းငါမြင်ပြီးထာဝရဘုရားကလည်းအာဟတ်သည်ဂိလပ်ပြည်ရာမုတ်မြို့သို့စစ်ချီ၍ဆုံးစေခြင်းကအဘယ်သူသွေးဆောင်မည်နည်းဟုမေးတော်မူလျင်အချမ်းရံတော်တို့သည်တယောက်တနည်းစီပြန်လျှောက်ကြ၏တဖန်ဝိညာဉ်တစ်ပါးသည်လာ၍ထာဝရဘုရားရှေ့တော်၌ရက်လျက်အကျွန်ုပ်သွေးဆောင်ပါမည်ဟုလျှောက်လျင်ထာဝရဘုရားကအဘယ်သို့သွေးဆောင်မည်နည်းဟုမေးတော်မူသောအကျွန်ုပ်သွား၍ထိုမင်းကြီးဤပရောဖက်အပေါင်းတို့အထဲမှာမူသာစကားကိုပြောတတ်သောစိတ်ဝိညာဉ်ဖြစ်ပါမည်ဟုပြန်လျှောက်တော်သင်သည်သွေးဆောင်၍နိုင်လိမ့်မည်ထိုသို့သွား၍ပြုလော့ဟုမိန့်တော်မူ၏ဒီနေ့ခေတ်ကာလရဲ့အခြေအနေမျိုးသည်အဲ့ဒီခေတ်ကလည်းရှိနေတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဂိလပ်ပြည်ရာမုတ်မြို့ကိုစစ်ချီရမလားမချီရဘူးလားမေးတဲ့အခါမှာနော်ပရောဖက်400ကဣသရေလပရောဖက်400ကစစ်ချီပါနိုင်မယ်လို့ပြောတယ်တို့တော့အင်မလာတာမိခါကကြတော့မနိုင်ဘူးဆိုတာအစကတည်းကပြောပြီးသားအဲ့ဒါကိုထပ်မေးတာဖြစ်တယ်ဟုတ်ပြီအဲ့ဒီအချိန်မှာကောင်းကင်မှာဖျားသခင်နဲ့တကွာဝိညာဉ်တွေများကြီးရှိတယ်အဲ့ဒီခါမှာဖျားကဂိလပ်ပြည်ရာမုတ်မြို့ကိုစစ်ချီရဲ့အာဟတ်သိမှာဒါပေမဲ့လေနော်အာဟတ်ဒီဂိလပ်ပြည်ရာမုတ်မြို့တို့စစ်ချီဖို့ရန်အတွက်ဘသူသွားပြီးတော့သွေးဆောင်မလဲလို့မေးလိုက်တဲ့ခါမှာဝိညာဉ်တစ်ပါးကဘုရားသခင်ရှိမှလာပြီးကျွန်တော်သွားသွေးဆောင်ပါမယ်ထာဝရဘုရားဟေးဟုတ်ပြီမင်းကဘလို့သွားပြီးသွေးဆောင်မလဲနော်မင်းကဘလို့သွားပြီးသွေးဆောင်မလဲဆိုတော့နော်တယောက်တစ်မျိုးစီပြောကြတဲ့ခါမှာဝိညာဉ်တစ်ပါးကကြတော့ပြောတယ်ထာဝရဘုရားရှေ့တော်မှာရက်ရက်
အကျွန်ုပ်သွေးဆောင်ပါမည်ဟေးဟုတ်ပြီမင်းဘလို့သွေးဆောင်မလဲမေးတဲ့အခါမှာအဲ့ဒီမင်းကြီးရဲ့အာဟပ်မင်းရဲ့ပရောဖက်တွေမှာဝင်ပြီးတော့မုသာစကားကိုပြောတတ်သောစိတ်ဝိညာဉ်အဖြစ်ကျွန်တော်ဝင်ပါမယ်လို့ပြောတယ်တွေ့လားပရောဖက်ထဲမှာမုသာပြောတတ်တဲ့စိတ်ဝိညာဉ်ဝင်လို့ရတယ်အဲ့ဒါလေဘယ်သူစေလွတ်တာလဲဖယားပဲစေလွတ်လိုက်တာမုသာပြောတတ်တဲ့စိတ်ဝိညာဉ်အဖြစ်နဲ့အာဟပ်ရဲ့ပရောဖက်တွေထဲမှာဝင်မယ်လို့ပြောလိုက်တယ်ကဲမင်းဒါဆိုရင်သွေးဆောင်၍နိုင်လိမ့်မည်ထို့သို့တွား၍ပြုလော့လို့ဖယားရှင်ကအဲ့ဒီဝိညာဉ်ကိုအခွင့်ပေးလိုက်တယ်တို့ဖြစ်၍ထာဝရဘုရားသည်မုသာစကားကိုပြောတတ်သောစိတ်ဝိညာဉ်ကိုမင်းကြီးဤပရောဖက်အပေါင်းတို့၌သွင်းတော်မူပြီးမင်းကြီးဤအမှုမှာအမင်္ဂလာစကားကိုပြောတော်မူပြီးဆိုတဲ့အကြောင်းကိုမိခါကအဟပ်ကိုပြန်ပြောပြတာဖြစ်တယ်အရှင်မင်းကြီးရဲ့ပရောဖက်တွေထဲမှာအဲ့ဒီမုသာပြောတတ်တဲ့စိတ်ဝိညာဉ်ကိုဖယားသခင်ခွင့်ပြုပေးလိုက်တာဖြစ်တယ်အရှင်မင်းကြီးကတော့နော်စစ်ပွဲတိုက်ရင်မနိုင်ဘူးဆိုတာသူပြောထားပြီးသားဖြစ်တယ်အဲ့တော့အာဟပ်ကဘာပြောလဲအငယ်26ဤသူကိုထောင်ထဲမှာလှောင်ထားကြငါသည်ငြိမ်ဝတ်စွာပြန်၍မလာမီတိုင်အောင်စင်းရဲစွာစားတောက်စေဟုအမိန့်တော်ရှိကြောင်းကိုစင့်ဆိုလို့စီရင်၏မိခါကလည်းမင်းကြီးသည်ငြိမ်ဝတ်စွာပြန်လာရလျင်ထာဝရဘုရားသည်ငါအားဖြင့်မိန့်တော်မမူအိုလူများအပေါင်းတို့နားထောင်ကြလော့ပြောလိုက်တယ်အဲ့တော့အာဟပ်မင်းကသူဂိလဒ်ပြည်ရာမုန်းမြို့ကိုစစ်ချင်သူနိုင်မယ်လို့ထင်တယ်နော်မိခါကလည်းမနိုင်ဘူးဆိုတာပြောပြတယ်ဒါမဲ့နားမထောင်ပဲနဲ့ယောရှဖတ်ကလည်းဒီဖယားရဲ့ပရောဖက်ပြောတာကိုသူနားမထောင်ပဲနဲ့အာဟပ်နဲ့အဆွေဖွဲ့ထားတဲ့အတွက်ကြောင့်အာဟပ်ရဲ့အကြိုက်ကိုလိုက်ပြီးတော့အဲ့ဒီစစ်ပွဲမှာသူပါဝင်တယ်အဲ့ဒီမှာအာဟပ်ကဘလို့အကြံဉာဏ်လုပ်လဲကဲငါရဲ့ရှင်ဘုရင်6ဝတ်တစားတွေအဆောင်ရောင်တွေကိုယောရှဖတ်မင်းကဝစ်ငါစီးတဲ့ယထာကိုမင်းစီးသူကတော့တခြားခြားနာသောအယောင်ကိုဆောင်၍သူကိုယ်သူဣသရေလရှင်ဘုရင်မဟုတ်တဲ့ပုံစံနဲ့စစ်တိုင်းထွက်တယ်အဲ့တော့ယောရှဖတ်ရဲ့ယထာလာတဲ့အခါမှာယောရှဖတ်ကိုဣသရေလရှင်ဘုရင်အမှတ်နဲ့ဖိလိတ္တိစစ်သားတွေကလိုက်တယ်တိုက်တယ်ဒါပေမဲ့လည်းနောက်ဆုံးဒီစစ်ယထာဟာနော်ဣသရေလရှင်ဘုရင်အာဟပ်ရဲ့ယထာမဟုတ်ဘူးဆိုတာသိသွားတဲ့အချိန်မှာယောရှဖတ်ရဲ့ယထာကိုသူတို့ဆက်မလိုက်တော့ဒါပေမဲ့အဲ့ဒီအချိန်မှာဖိလိတ္တိစစ်သားတယောက်ကပြစ်လိုက်တဲ့မြားသည်မရည်ရွယ်ပဲနဲ့အာဟပ်ကိုသွားထိတယ်မရည်ရွယ်ဘူးတမင်သက်သက်ထိတာမဟုတ်ဘူးတမင်သက်သက်ဒါကတော့ရှင်ဘုရင်အာဟပ်ပဲဣသရေလရှင်ဘုရင်ပဲလို့သိလို့ပြစ်လိုက်တာမဟုတ်ဘူးမရည်ရွယ်ပဲနဲ့တနေရာကိုပြစ်လိုက်တဲ့မြားသည်ဣသရေလရှင်ဘုရင်အာဟပ်ကိုထိမှန်၍သူအနိစ္စရှောက်သွားတယ်ဖယားသခင်ကိုမေးလျှောက်ခြင်းဘလောက်အရေးကြီးသလဲဆိုတာအရင်အရေးကြီးတယ်ဒီအချိန်မှာပရောဖက်တိုင်းစိတ်မရှိပါနဲ့ဘသူ့ကိုမှမရည်ရွယ်ပါနှုတ်ကပတ်တော်ကပြောတဲ့အတိုင်းကျွန်မပြောရတာဖြစ်တယ်ဒါကြောင့်ဟိုအရေးဒီအရေးတွေလိုက်ပြီးပရောဖက်ပြုတ်တတ်တော်သူများပရောဖက်တွေတော့အများကြီးရှိပါတယ်ဒီမှာရှင်ဘုရင်အာဟပ်မှာပရောဖက်အယောက်400တောင်ရှိတယ်တယောက်မှထာဝရဘုရားရဲ့ပရောဖက်မဟုတ်ဘူးရှင်ဘုရင်အကြိုက်ကိုလိုက်ဒီနေ့ရောလူတွေအကြိုက်ကိုလိုက်ပြီးလူတွေဘာကြိုက်လဲလူတွေကဘယ်သမရတက်တာကြိုက်တယ်လဲလူတွေကဘသူအုပ်ချုပ်တာကြိုက်တယ်လဲအဲ့ဒီလိုအကြိုက်ကလေးတွေကိုသူတို့ဟောပြောပေး၍နေတတ်ကြတဲ့ပရောဖက်မြောက်များဆိုတာရှိတယ်ဆိုတာကိုတွေ့ရှိရပါတယ်လောကမှာထာဝရဘုရားရဲ့ပရောဖက်ဒီအဲ့ဒီလောက်မပေါ်များဘူးဘာဖြစ်လို့လဲလောကကြီးမှာစစ်မှန်စွာအသက်ရှင်နိုင်တော်သူဘုရားသခင်ရဲ့ဝိညာဉ်တော်ရဲ့နိယာမနဲ့ဝိညာဉ်တော်ရဲ့လမ်းပြမှုနဲ့အသက်ရှင်နိုင်တော်သူရိုးရာနောက်ခံရိုးရာနတ်ဆိုဝိညာဉ်ဆိုမှောင်မိုက်တကူနဲ့ကင်းရှင်းနိုင်တော်သူဒီလောကမှာလက်ချိုးရည်တွေ့ရင်30မပြည့်
30မပြည့်မှုလို့ပေါက်မနေဘူး prophet ကဒီနေ့ prophet ဆိုရင်အရန်ယုံကြည်တတ်တဲ့သူတွေခမည်းအားကိုးနေတာခမည်းကိုးကွယ်နေတာထာဝရဘုရားမဟုတ်ဘဲနဲ့ prophet ဖြစ်နေတယ်ဆိုတာလေဘယ်တော့မှမမေ့ပါနဲ့ကျမမှာ prophet တွေအများကြီးရှိတယ်သို့တော့ prophet ဒီဘုရားမဟုတ်ဘူးထာဝရဘုရားရဲ့ prophet ဖြစ်ရင်ထာဝရဘုရားရဲ့ prophet ကတမန်တရားနဲ့အညီနှုတ်ကပတ်တော်နဲ့အညီ prophet ပြုရင်ကျမတို့လက်ခံတယ်သို့တော်လေကြုံရကြပန်းခေရဲ့ရေးစည်းကြောင်းအတိုင်းမိမိရဲ့စိတ်အားကြီးမှုနဲ့ပြောဆိုနေတဲ့အရာကိုထာဝရဘုရားရဲ့ prophet အဖြစ်ကျမတို့လုံးဝလက်မခံဘူးနားလည်ပါသလားဒါကြောင့်ဒီနေ့ကျမကိုဘုရားရှင်ကပြောခိုင်းလိုက်တဲ့နောက်ဆုံးသောကာလမှာသတိထားရမယ်စကားကြီးခုနှစ်ခွန်းအချက်ကြီးခုနှစ်ချက်ထဲကတစ်ခုတည်းကိုပဲကျမဒီနေ့ပြောချင်တယ်ဒါကြောင့်အဲ့ဒါလေးကိုကျမတို့ပြန်ပြီးတော့ကြည့်လိုက်တဲ့အခါမှာဒါကြောင့်ကျမတို့နားလည်ထားဖို့ကအရာရာထာဝရဘုရားကိုရှေးဥစွာအရင်ဆုံးဦးစားပေးပြီးမေးမြန်းပါမေးလျှောက်ပါဒီအလောက်ကလုတ်တင်သလားမလုတ်တင်ဘူးလားဒါမှတခုတော့ရှိတာပေါ့လေတချို့နှုတ်ကပတ်တော်တမန်ကျမ်းစာထဲမှာပါပြီးသားမယုံကြည်သူနဲ့အိမ်တော်မပြုတ်နဲ့ညီတော်တဘိုးကိုပါထမ်းပါဆိုတဲ့ကိစ္စမှာဒီကောင်လေးနဲ့ကျမယူရမလားမယူရဘူးလားလာမမေးနဲ့ပြောပြီးသားဘယ်အလုပ်ကိုလုပ်ရမလဲမလုပ်ရဘူးလေလာမမေးနဲ့ကျမ်းစာထဲမှာပါပြီးသားဒါပေမဲ့ကိုလုပ်ချင်လုပ်လိုက်နိုင်ငံခြားသွားရမလားမသွားရဘူးလားဖះကိုအဲ့ဒါကြလာမင်းနေစရာမလိုခမည်းသွားခြင်းသွားလိုက်လောကမှာနော်အလိုတော်နဲ့အခွင့်တော်ဆိုတာရှိတယ်ဟုတ်ပြီနော်ဖះသခင်အလိုတော်ကတော့လူအပေါင်းတို့ဒီကဲတင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖះသခင်အလိုတော်ရှိတယ်အဲ့ဒီအလုပ်ကိုလုပ်ရမယ်ဗမာပြည်မှာနေလဲလုပ်ရမယ်အမေရိကမှာနေလဲလုပ်ရမယ်ဩစတြေးလျမှာနေလဲလုပ်ရမယ်ဘယ်နေရာမှာနေလုပ်ရမယ်ဒါကြောင့်နော်တိုင်းပြည်တစ်ခုခုကိုသွားခြင်းနဲ့ပြုခြင်းနဲ့ကိုယ့်သဘောစံတာနဲ့သွားလို့ရတယ်အမှုတော့ဆောင်ရမလားလောကအလိုလုပ်ရမလားမမင်းနဲ့ကျမ်းစာထဲမှာပြောပြီးသားဖြစ်တယ်တို့ဘာတော့လေတစုံတစ်ခုအရေးကြီးသောကိစ္စများမှာအခုလိုမျိုးဖယားရှင်ရဲ့အမှုတော်နဲ့ပတ်သက်တဲ့ကိစ္စတွေမှာဖယားသခင်ဒီအလုပ်ကလုပ်ရမလားမလုပ်ရဘူးလားဧဝံဂေလိလုပ်တာအရန်ကောင်းတယ်ဧဝံဂေလိဟောတာအရန်ကောင်းတယ်သို့တော်လည်းဖယားသခင်အခွင့်ရှိမှလုပ်ရတယ်ဘယ်နေရာမှာလုပ်ရမလဲဘယ်ကိုသွားရမလဲကျမဒီဖယားကိုမမေးဘဲနဲ့ဘယ်တော့မှမသွားပါဒါပေမဲ့ဖယားကသွားဟေ့ဆိုရင်တော့ဘလို့ခြေနေမျိုးမှမဆိုကျမနောက်မဆိုဘဲနဲ့သွားတာဖြစ်တယ်ဧဝံဂေလိဟောတာပဲဖယားတားပါမလားသွားရမှာပေါ့သွားပေါ့ဘာဘုရားမင်းနေစရာလို့တယ်လို့ပြောစရာရှိတယ်မဟုတ်ဘူးတခါကျမတို့လူစန္ဒာနဲ့လူရဲ့ဦးစားပေးနဲ့သွားတတ်တာရှိတယ်ဥပမာကျမတို့တန်ရှင်သောဝိညာဉ်တော်3လောင်းနဲ့ဝိညာဉ်တော်3လောင်းတဲ့အချိန်မှာကျမရဲ့မိခင်အသင်းတော်ဖြစ်တဲ့မကွေးနှစ်ချင်းအသင်းတော်ကျမအရန်ချစ်ရတဲ့အသင်းတော်ဖြစ်တယ်ကျမဖခင်နော်အသုံးတော်ခံခဲ့တဲ့နှစ်ပေါင်းများစွာအသုံးတော်ခံခဲ့တဲ့အသင်းတော်ဖြစ်တယ်။ဒါကြောင့်ဝိညာဉ်တော်သွန်းလောင်းလာတဲ့အချိန်မှာကျမအရင်ဆုံးတတိရတာမကွေးအသင်းတော်ဖြစ်တယ်။ဒါကြောင့်ကျမတို့ရရှိထားတဲ့ဝိညာဉ်စုကျေးဇူးတွေနဲ့နတ်ဆိုးတွေနဲ့ထုတ်ပေးခြင်းနဲ့အနာရောဂါတွေငြိမ်းခြင်းနဲ့အောဘနမိတ်လက္ခဏာတွေပြခြင်းနဲ့ဖယားသခင်ရဲ့နှုတ်ကပတ်တော်မြတ်တေကိုဖော်ပြပေးခြင်းနဲ့ကိုယ်ပိုက်ဆံကိုအကုန်ခံပြီးတော့နော်ကိုယ့်ရဲ့ငွေရေးကြေးရေးကိုယ်ပတ်စံနဲ့ကိုယ်အကုန်ခံပြီးသွားမယ်ခုနှစ်လီနော်တင်နန်းပေးမယ်ထမင်းကျွေးမယ်လူနာတွေစွတ်တောင်းမယ်အသက်ရှင်သောဘုရားကိုမကွေးမြို့သူမြို့သားများယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေသိကြပါစေသောဒီလိုကောင်းမြတ်တဲ့စန္ဒတွေမွန်မြတ်တဲ့စန္ဒတွေနဲ့ကျွန်တော်တို့ဇနီးမောင်နှံတိုင်ပင်ကြတယ်ဟာဘာဒီလိုကောင်းတယ် good ချမယ်ဒါမဲ့နေအောင်ဖယားကိုမေးအောင်ဖယားပြောတယ်အဲ့ဒါဘယ်နှခုနှစ်လောက်ဖြစ်မလဲ1998လောက်ဖြစ်တယ်98 99ပေါ့တို့တော့ဖယားရှင် no တွားရအောင်တဲ့အိုးကျမရင်ထဲမှာလေဘလူးကြီးမှမသိဘူးသီလားဟဲ့ထလောက်ကောင်းတဲ့အလုပ်ကိုလုပ်မှာ哦
နော်ဒီလိုစိတ်ထဲမှာတောင်မတင်မကြကြီးနဲ့ရင်ထဲမှာတောင်မခံချိမခံတာဖြစ်တယ်ဒါပေမဲ့ဖယားရှင်ကမသွားနဲ့ဆိုတဲ့အတွက်ကြောင့်ကျွန်မမသွားခဲ့ဘူးဒါပေမဲ့နောက်ဖယားရှင်ကခွင့်ပြုတဲ့အချိန်မှာကျွန်မသွားရတဲ့အခွင့်ဖယားရှင်ပေးတယ်ဒါကြောင့်ဧဝံဂေလိလုပ်ဖို့ဘယ်ကိုသွားပါဘယ်နေရာမှာဘာလုပ်ပါဆိုတဲ့အရာကိုဖယားရှင်ပြောတဲ့အတိုင်းပဲကျွန်မလုပ်တာဖြစ်တယ်နောက်ပြီးတော့ဒီနေရာမှာချစ်တော်မိဘညီကိုမောင်နှမများတတိမမူဂူမမြင်တာလေးတစ်ခုပြောပြခြင်းနဲ့တချို့သောသူများအခုလို Facebook Internet အရန်ခေတ်စားလာတဲ့အချိန်မှာကိုတနေရာကိုဧဝံဂေလိအတွက်သွားတယ်ဆိုတဲ့အခါမှာ Facebook ပေါ်မှာကျွန်တော်တို့ဘယ်ကိုသွားပြီကျွန်မကိုတော့ဘယ်ကိုသွားပြီသွားတယ်ဆိုဘုရားရှင်အမှုတော်အတွက်ပဲပေါ့ကြော်ညာတတ်တယ် Facebook ပေါ်မှာတင်တတ်တယ်ကျွန်မဘယ်တော့မှမတင်သူများတွေအတွက်မသိပေမဲ့ကျွန်မအတွက်ကတော့တိုက်ပွဲသွားတာကြော်ညာစရာမဟုတ်ဘူးလူကိုပြောလိုက်ခြင်းအပြင် Facebook ပေါ်မှာတင်လိုက်ခြင်းအပြင်လူတွေသိတယ်မောင်မိုက်တခုတွေသိတယ်အဲ့ဒီခါမှာကိုလုံးမဲ့အလုပ်ကိုသူတို့နှောက်ယှက်ဖို့အခွင့်အရေးကြိုရသွားတာဖြစ်တယ်ကျမဆိုရှင်းရှင်းပြောလုံးဝဒါကြောင့်ဝိညာဉ်သဘောနားမလဲတဲ့လူတွေကိုကျမနော်အားမရအောင်ဝိညာဉ်သဘောနားလဲပါတိုက်ပွဲတစ်ခုသွားတာငါဘယ်သွားတိုက်မယ်ဆိုတာကိုစစ်သားတွေကိုမေးကြည့်ပါထောက်လှမ်းရေးတွေကိုမေးကြည့်ပါသူတို့အိမ်ကမိန်းမတောင်မပြောပါဘူးမပြောပါဘူးအရင်တော့တော်လှန်ရေးသမားတွေမေးကြည့်ပါကျွန်တော်တို့ငယ်ငယ်တုန်းကကြည့်ခဲ့ဘူးတဲ့တော်လှန်ရေးဇာတ်ကားတွေရှိတယ်နော်သူသွားမဲ့နေရာလေးကိုတစွန်းတစာလေးတိသွားတာနဲ့ဒုက္ခရောက်တာပဲကျွန်မကြည့်ခဲ့ဘူးတဲ့ရုပ်ရှင်တစ်ခုငယ်ငယ်တုန်းကပါတော်တော်ငယ်တယ်နော်အဲ့တော်လှန်ရေးသမားတယောက်ရှိတယ်သူတနေရာကိုရောက်နေတယ်အဲ့ချိန်မှာသူတို့အိမ်ကိုဒီတော်လှန်ရေးသမားကိုဖမ်းလို့မမိတဲ့အတွက်ကြောင့်သူ့အိမ်ကမိန်းမနဲ့ကလေးတွေကိုဖမ်းဖို့ဆိုပြီးတော့ဂျပန်ထင်တယ်နော်ဂျပန်နေလာကြတယ်အဲ့လိုလာကြတဲ့ခါမှာသူ့သမီးလေးကလေရှာရှည်တယ်ပဲခေါ်မလားမသိဘူးဒါစာလေးတစ်ဆောင်ကြီးတယ်အဖေသမီးတို့ကင်ဘွန်းခြုံစခန်းကိုသွားပါတယ်လိုက်ခဲ့ပါဆိုပြီးတော့စာလေးရေးပြီးတော့ပေါင်းအိုးလေးအောက်မှာထည့်ခဲ့တယ်အဲ့ဒါကိုဂျပန်စစ်သားတွေဂျပန်အလိုတော်ကြီးကတွေ့သွားတယ်အဲ့ဒီခါမှာနောက်ကနေလိုက်ပြီးတော့ပတ်လို့ရတယ်တိုက်ပွဲတစ်ခုမှာစီးရှိရတယ်နှုတ်ပစက်မှာစီးရှိရတယ်တိုက်ပွဲတစ်ခုမှာလက်မှာလည်းစီးရှိရတယ်ပါးစပ်မှာစီးရှိရတယ်တွေ့သမျှမြင်သမျှသိသမျှလွတ်သမျှအကုန်လုံးပြောလိုက်တဲ့အခါမှာမှောင်မိုက်တကိုးတွေအတွက်အခွင့်ရသွားတာဖြစ်တယ်တချို့သောပုဂ္ဂိုလ်များလေမြန်နဲ့ခရီးသွားတယ်လေမြန်နဲ့ခရီးသွားတယ်သူဘယ်သွားမယ်ဆိုတာကိုဘာအတွက်ပဲဖြစ်ဖြစ်ပေါ့နော်သူကြော်ညာတယ်ကြော်ညာတဲ့ခါမှာလေမြန်ပြက်ကြပြီးသိတယ်တဏှာရာကိုဧဝံဂေလိလုပ်ဖို့သွားတယ်မော်တော်ကားနဲ့သွားတယ်တောင်ပေါ်ကနေကားဘယ်လိုခေါ်လဲကားလင်းကြတယ်ကားမှောက်တယ်တဘောပေါက်ပါပြီဒီလောက်ဆိုရင်နော်ဒါကြောင့်ဖယားသခင်ကိုကြိုတင်မေးလျှောက်ဖို့ဒီအရန်အရေးကြီးသလိုမိမိလှုပ်ဆောင်တဲ့နော်ဖယားသခင်ရဲ့အမှုတော်မြတ်ကိုလျှို့ဝှက်ထားရတယ်အောင်မြင်ပြီဆိုရင်ထုတ်ဖော်ပါရတယ်အဲ့ချိန်မှာအောင်မြင်ပြီဆိုရင် Facebook ပေါ်မှာခင်ဗျားတင်လို့ရတယ်နော်ကျမဆိုဘယ်ပဲသွားဘယ်တုန်းကမှ Facebook ပေါ်မှာငါဘယ်ကိုသွားပါတယ်လို့ဘယ်တုန်းကမှမကြော်ညာဘူးကျမအမေရိကသွားတဲ့ဘယ်နေရာမှာဘယ်ရောက်နေပါပြီဘယ်ရောက်နေဘယ်တော့ကမှကျမအိမ်တော်မပြောကျမအိမ်ကကလေးတောင်မသိကျမအမှုတော်ဆောင် prophet ပဲသိတယ်ကျန်တဲ့လူဘယ်သူမှမသိဒါတော့အနောက်ရှက်တွေအများကြီးရှိသေးတယ်နော်ဘယ်နေရာကိုသွားပါတယ်ဘယ်မြို့ကိုသွားပါတယ်ဘယ်နိုင်ငံကိုသွားပါတယ်နောက်မှသိပါစေသွားတဲ့အချိန်မှာလုံးဝမသိစီရဒါကြောင့်သေနကဗျူဟာနီးပညာကိုကျမတို့ယုံကြည်သူတွေအလွန်နားလည်ဖို့လိုတယ်ဒါကြောင့်ကျမတို့ဘဝမှာအသက်ရှင်တဲ့အခါမှာပဲဖြစ်ဖြစ်အမှုတော်မြတ်တစ်ခုကိုကျမတို့လှုပ်ဆောင်တဲ့အခါမှာပဲဖြစ်ဖြစ်ဘဝရဲ့အခက်အခဲပြဿနာတစ်ခုကိုဖြေရှင်းတဲ့အခါမှာပဲဖြစ်ဖြစ်ရှေးဥစွာဘုရားသခင်ကိုမေးလျှောက်ဖို့မလိုလားအပ်တဲ့ကျမ်းစာထဲမှာပါပြီးသားအရာကိုတော့မေးလျှောက်เสียမလိုဘူးတို့ပါတော့လေခုနဒီတိုက်ပွဲတိုက်ရမလားဂိလပ်ပြည်ရာမုတ်မြို့ကိုစစ်ချီရမလားမချီရဘူးလားဖလတိလူတွေကိုစစ်တိုက်ရမလားမတိုက်ရဘူးလားဒါဝိဒ်ကိုကြည့်ဓမ္မရာဇဝင်ကိုကြည့်ဒါဝိဒ်အဲ့ဒီလိုအမြဲတမ်းမေးတယ်ဆိုတာတွေ့ရတယ်နောက်ထွတ်မြောက်ရာကျမ်းကိုကြည့်လိုက်တဲ့အခါမှာ
မောရှိသည်အခက်ခဲတစ်ခုကြုံနိုင်ဖျားရှင်သားပါလို့ရမလဲဖျားရှင်သားပါလို့ရမလဲဖျားကိုရှေးဥစွာမေးလျှောက်ခဲ့တယ်ဖျားပြောတဲ့အတိုင်းပဲဖျားသခင်ရဲ့လူတွေဟာဖျားသခင်ခန့်အပ်သောခေါင်းဆောင်များတို့သည်လှုပ်ဆောင်ခဲ့တယ်ဆိုတာကိုတွေ့ရှိရပါတယ်အဲ့လိုလှုပ်ဆောင်တဲ့အခါမှာလည်းအောင်မြင်မှုတွေကိုရရှိခဲ့တယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်ဖျားသခင်ကသူ့နေရာမှာနဲ့သူ့အချိန်နဲ့သူသွားတာဖြစ်တဲ့အတွက်ကြောင့်အနှဲငယ်နှောင့်နှေးနိုင်တယ်အနှဲငယ်ကြံ့ကြာနိုင်တယ်တို့ဘာတော်လဲသီးခံစိတ်ရှည်၍ဖယားရဲ့အခွင့်အာဏာဖယားသခင်ကိုအချိန်ပေးခြင်းအပြင်ကျွန်တော်ကျမတို့ဒီဘယ်တိုက်ပွဲမဆိုအောင်မြင်နိုင်ပါတယ်ဆိုတဲ့အကြောင်းကိုဖော်ပြပါတယ်ဖယားကိုအခွင့်ပေးခြင်းသည်ဖယားကိုဂုဏ်ပြုခြင်းဖြစ်တယ်ဖယားကိုမေးလျှောက်ခြင်းသည်ဖယားကိုချီးမြှောက်ခြင်းဖြစ်တယ်ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများယနေ့မှစ၍ဖယားသခင်ကိုတော်၎င်းသားတော်ယေရှုခရစ်တော်ကို၎င်းဟောဒီအတွင်းဝိညာဉ်နှလုံးသားအနက်ဆိုင်ဆုံးတဲ့ကဂုဏ်ပြုချီးမြှောက်နိုင်တော်သူများဖြစ်ပါစေလို့ဆုတောင်းမြတ်တာပို့တာလိုက်ပါတယ်အရောက်တိုင်းဖယားသခင်ကောင်းချီးပေးပါစေအရောက်တိုင်းဘယ်အရာမဆိုဖယားသခင်ကိုမေးလျှောက်၍ဖယားသခင်ရဲ့အသံတော်ကိုသာနားထောင်၍ဖယားသခင်ရဲ့လမ်းညွှန်ချက်အတိုင်းလိုက်လျှောက်နိုင်တော်သူများဖြစ်လျက်ဒီခက်ခဲကြက်တီးသောကာလကိုအောင်မြင်စွာကျော်လွှားနိုင်တော်သူများဖြစ်ပါစေချီဆောင်ရနေ့ရက်ကာလကိုရင်ခုန်ခြင်းများစွာဖြင့်စောင့်မျှော်နိုင်တော်သူများဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အရောက်တိုင်းညီသက်ခြင်းနဲ့ပြည့်စုံပါစေရှလုံ